ိတ်သက်ကြီးအားလုံးပဲမင်္ဂလာပါရှင်။ယနေ့မှတင်ဆက်ပေးခြင်းတဲ့ဇလန်းလေးရဲ့နာမည်ကတော့စာရေးသူရွှေညာမေချိုရေးသားထားတဲ့ရက်ဆက်သူဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်။နေ့ကိုလွတ်လို့ငါပြောနေတယ်နော်။လွတ်စေခြင်းကားပေါ်တက်ပြီးတီတီလုံနေတဲ့တော်သခင်မျက်နှာကိုစိတ်ပြက်စွာစိုက်ကြည့်ပြီးတော့စုကင်ထားတဲ့သူ့လက်ကနေယုံထွက်ဖို့ကြိုးစားတော့လဲအရာမတင်။သူကမြုပ်လက်ကဝတ်ကိုအားနဲ့ဆုပ်ညစ်ထားတဲ့အတွက်ကြောင့်လက်ကလေးကနေမြန်းနေတယ်။ဘာလို့တက်ရမှာလဲ။ငါမှ6ရောက်ပါတယ်။နင်း6ရောက်ပါတာငါသိတာပဲ။ငါလည်းကျောင်းကိုသွားမှလမ်းကြုံနေတာနဲ့တခါရဲလိုက်ခဲ့။နင့်ခွန်အားရီလည်းချွေတရရောက်တာပေါ့။မလိုဘူး။ဘသူအားကိုမှမလိုဘူး။ငါကိုယ့်အားပဲကိုကိုတယ်။ငါလက်တွေနာလာပြီနော်တော်သခင်။နင်းလှုပ်ဆူ။စောင့်ယုံနေတော့လဲအာမတန်တော့မန်လျှော်လိုက်ရတယ်။တော်သခင်ရဲ့လေဘာလို့များအခုတလောမြို့ကိုနှောက်ရှက်နေတာပါလေအရင်တော့ကဆိုရင်တော့သူ့အိမ်ကအခိုင်းအစီရဲ့သမီးဆိုပြီးမြို့ကိုအလောင်ရေပြီးတော့အနိုင်ကျင့်နေခဲ့ပြီးအခုတော့အရန်နေအရောဝင်ပြီးသဘောကောင်းကျင်အောင်ဆောင်နေတယ်မြို့နေကငါအမိတ်မပေးကျင်ဘူးနော်နေကားပေါ်တက်မလားမတက်ဘူးလားဒါပဲပြောပြီးကြတော့မှငါအဆိုမဆိုနဲ့အမိတ်တွေအမတ်တွေလာပေးနေရအောင်နေကတရားသူကြီးမို့လို့လားမြို့နေတော်တော်ပြောင်းလဲသွားတာပဲနေမန္တလေးပြန်သွားတဲ့အတော်တွင်နေကိုဘသူကများဒီလိုတတိတွေထည့်ပေးလိုက်တာလဲအမလီသူ့ကိုအာခံဖို့များသူများစီကတတိယူရအောင်မလဲသူများကတတိပေးတာမဟုတ်ဘူးနေရဲ့ခိုင်းပဲမဖြစ်ချင်တော့လို့ခုဖာသာပြောင်းလဲလိုက်တာတော်သခင်ကြီးအချိန်ကြရဲဟာနေကမတက်တော့ငါကရောက်အောင်တင်ပေးရမှာပေါ့ပြောပြောဆိုဆိုနဲ့မြို့ကိုပွေမလိုက်တယ်ဘာလောက်တာလဲတော်သခင်နေရန်ကားလာ ਈ လားနေဝင်ကဘာပြောထားလဲငါအမိန်ကိုမနာခံရင်နောက်ဖြစ်မဲ့လုပ်ရတဲ့အတွက်အဆုံးမဆုံနဲ့လို့နေငင်ငင်လေးနေမလားငါလှုပ်ချလိုက်ရမလားဒါပဲပြောတော်သခင်ဆိုတဲ့ကောင်ကတကယ်လုံးမဲ့လူစားမျိုးမို့လို့မြို့ခင်များကတော့ငင်ငင်လေးနေလိုက်ရတယ်မကြည်တယ်လို့နဲ့မြို့ကမျက်နှာလွှဲလိုက်တော့တော်သခင်ကပြုံးရတယ်မြို့ကတော့အခုတလောအရင်ကလိုမဲတူးလေးမဟုတ်တော့ပဲမမြင်ရတဲ့အတော်တွေမှာသူယွင်ခုံလောက်တဲ့အထိလှပလာတယ်ဒီပန်းလေးကိုမှတော်သခင်တယောက်ကယွယွမူမူနန်းဆိုင်ချင်နေတယ်ပုံစံပြောင်းသွားပြီမဲ့တော်သခင်ရဲ့အမိန့်တွေကိုတော့မြူတယောက်ကလွန်ဆန်နိုင်ခြင်းမရှိသေးပါ။အိမ်ရှိမှာကားကိုထိုးရက်လိုက်ပြီးကားလေးကနေဒေါ်ကြီးမောကြီးဆင်းလာတဲ့တော်သခင်ကိုအိမ်အကူအားလုံးကမသိမသာပဲငယ်ဆောင်ကြည့်ရင်ဒီနေ့ပြဒရာများလားဟဲ့တော်သခင်ရဲ့စိတ်အခြေအနေကိုလိုက်ပြီးအိမ်ရှိသမျှအကူအားလုံးကပြဒရာရဲ့ရာစာကြနေခြင်းဖြစ်တယ်။အိမ်မကြီးအပေါ်ကိုဒုံဒုံနဲ့တက်သွားတာကတော့အသက်ကိုရဲရဲမရှူရဲကြတော်သခင်ဆိုရာသူတို့အတွက်တကယ့်ကိုပြည့်တနာ ਉ ဒီကောင်ကငတ်တဲ့ဘာရီများတာနေလို့လဲစိတ်မနိုင်ခင်မရစွာပြောနေတဲ့တော်သခင်ရဲ့ဒေါသကတော့အထွတ်အတိတ်ကိုရောက်နေတယ်ဒီနေ့အကြောင်းမှာမြူနဲ့တဖုံးတို့ကြည်နူးနေတာကိုမြင်ရတော့သူကမနာလို့၍နှလုံးသားတွေကပူလောင်နေတယ်သူ့ကိုကြတော့မတူတယ်လို့မတန်တယ်လို့ဆက်ဆံပြီးဟိုကောင်နဲ့ကြတော့ရှင်မောနေလိုက်တာဘေးကတငယ်ချင်းတွေတော့မစဲရင်အခုချိန်အဲ့ဒီကောင်မျက်နှာအညိုမဲဆွေးနေလောက်ပြီးရရဆဆမရင်ပွဲတော်အုပ်ကိုမှလာနိုင်ခြင်းနဲ့သူစင်းရဲသားကိုလက်ဆံကောင်းကောင်းပေးဖို့တော့လိုနေပြီ။ဒေါသစိတ်ကိုမြို့သိက်ကရေချိုးကန်းနေသူဝင်လိုက်တယ်။ပြင်ဆင်ပြီးအောက်ထပ်သူဆင်းလာခဲ့တယ်။သခင်လေး၊ထမင်းစားဖို့အစင်းသိဖြစ်ပါပြီ။မစားဘူး။အဲ့ဒီထမင်းတွေအမိုက်သေးတာလွှတ်ပြလိုက်။သခင်လေးရဲ့စိတ်တူနေတယ်ဆိုရင်လေစိတ်ကိုလျှော့ပြီးထမင်းလေးတော့ဝင်အောင်စားပါ။ဒေါ်ကြီးကျေးမွန်အားလုံးပြင်ဆင်ပြီးပါပြီ။သခင်လေးမစားဘဲနေတာမမကြီးသိရင်ဒေါ်ကြီးကျေးမွန်အစုခံရမှာ။တော်ကြီးကျေးမွန်ရဲ့စကားကတော့တော်သခင်နာတော့မရောက်ထမင်းကိုဥပစ်ကပြုတ်ထားတော့လဲမြင်တွေ့လာရသမျှကပျောက်ပြေမသွားပဲသူ့ရင်မှာတော့တနှုံနှုံနဲ့ခံစားနေရတယ်တော်သခင်ကတော့တော်ဝင်အိမ်တော်မှာဩစာကြည့်တလို့မြူဆိုရစ်ကောင်မလေးနဲ့ကြာမှသူ့ရဲ့ရပိုင်ခွင့်တွေအနိုင်လိုမှုတွေကအကြိမ်ကြိမ်ချိုးဖျက်ခင်ရတယ်တအိမ်လုံးရဲ့သေးသေးလို့ဖူးဖူးမှုတ်ကန်ဘဝမှာကြီးပြင်းလာခဲ့တာမို့ကလေးဘဝကလေးကအေးဆိုတဲ့အတန်လေးထွက်ယုံနေလူကျင်နာကိုရခဲ့သူဖြစ်တယ်။ဒီအိမ်မှာအကဲဆုံးအလို့လိုက်သူကတော့ဒေါ်နန်းတော်ဝင်ဆိုတဲ့သူပဲဖြစ်တယ်။ထိုအမျိုးသမီးကြီးကအခြားသူမဟုတ်။တို့သခင်ရဲ့အဖွားဆိုသူပဲဖြစ်တယ်။မိဘများမရှိတော့နန်းတော်ဝင်ခမအဖေလိုတစ်မျိုးအမေလိုတစ်ပုံချစ်နေရတယ်။တိမ်လုံးမှာဩဇာအညာအောင်ဖြစ်သူရဲ့မြေးဖြစ်သူဖြစ်တော့သခင်လေးဆိုရတာတိမ်လုံးကခေါ်စီတယ်။ဒီအိမ်မှာတို့သခင်ကလောက်ပိုင်ခွင့်အရှိဆုံးတော်သခင်ဘာလို့ခြင်းနေဆိုရင်အားလုံးကမရရအောင်ကြံဖန်လုပ်ပေးကြရတယ်။ညာကြီးတကောင်မဟင်းကစားခြင်းနေဆိုလို့တောင့်တလိုက်တာနဲ့ဇပွဲပေါ်မှာအစဉ်အသင့်ရှိနေရတတ်တယ်။တော်သခင်ကအလိုရှိရင်အရာအားလုံးဟာသူ့ရဲ့ရှေ့မောက်မှာအမြဲအစဉ်အသင့်ရှိနေရမယ်။ဘာရီဖြစ်နေကြတာလဲကွယ်။
အပေါ်ရက်ကနေဆင်းလာတဲ့ဒေါ်နန်းတော်ဝင်ခမားတော့စေကျော်သက်တယောက်ကဲ့သို့ခြေလက်များဖြင့်တော်သခင်အနာကိုတိုးကပ်လာပြီးဒေါသရီနဲ့မှုန်ကုပ်နေတဲ့မြေးမျက်နှာကိုအသာမော့ကြည့်တယ်။ဘာရီဖြစ်နေတာလဲမြေးရဲ့မျက်နှာလည်းမကောင်းပါလား။ခလီးငယ်ကဲ့သို့အရေးတကြီးကြီးကြည့်နေကမင်းနေတဲ့အဖွားရဲ့အမေကိုတော့တော်သခင်ကပြန်မပြေ။ငါမြေးမှာဘာရီမြစိတ်မချမ်းသာစရာရှိနေလဲဖွားဖွားကိုပြောစမ်းမအောင်။မြူလေးမြူတခြားကောင်နဲ့တွဲနေတယ်။ကျွန်တော်အဲ့ဒါကိုလက်သက်မခံနိုင်ဘူး။သူ့ဘေးမှာတယောက်ယောက်ရှိနေရင်ကျွန်တော်ရင်ဘက်တွေနာတယ်ကျွန်တော်မြို့ကိုချစ်တယ်ဖွဖွာပြီးတော့ပိုင်ဆိုင်ခြင်းနဲ့ဒါပေမဲ့ तू ကကျွန်တော်ကိုမချစ်ဘူးမျက်နှာငယ်လေးနဲ့စိတ်ပြက်နန်းနေစွာပြောနေတဲ့မြေးဖြစ်သူကိုကြည့်ပြီးဒေါ်နန်းတော်ဝင်ကဟင်းချတယ်မြေးချစ်နေတဲ့သူကအခိုင်းစိတ်တယောက်ရဲ့သမီးသူတို့နဲ့မျိုးရိုးချင်းရှင်ရင်တောင်ရှင်နိုင်စရာအကြောင်းမရှိဘူးကိုအိမ်ရဲ့အခိုင်းစိတ်သမီးကိုမှဘာလို့သဘောချနေရတာလဲခတ်တော့ခတ်နေပါပြီမြေးရင်အဖွားတို့အတိုင်းဝိုင်းမှာဂုံးရီတူတွေပေါ်မှာပေါ်ဘဲနေကြောင်ကိုယ့်အရင်အစီခံသမီးကိုမှပိုင်ဆိုင်ခြင်းနေရတာရောကျွန်တော်ကသူ့ကိုပဲချစ်တာအချက်မှာဂုံးရီတွေလိုလိုလားဖွားဖွားရင်မြေးစိတ်ကိုအတီးဆုံးမှုဖြောင်းဖြားနေလေအပူကိုကမလို့တော့လဲမြေးဖြစ်သူကတနန်ဆွေးနေတော့မခတ်ပေဘူးလားငငယ်ကလေးကလူရာရောက်အောင်တောင်းတခဲ့သူမှုအခုချိန်မှာသူနှစ်သက်တဲ့မိန်းကလေးကိုမရရင်မြေးကစိတ်ဆင်းရဲကိုဆင်းရဲနဲ့လေလွင့်ပျက်စီးသွားမှာတော့သူစိုးရိမ်နေ။ရှေ့မှာအခုလိုအလားလာရရှိခဲ့ဘူးတော့ဒေါ်နန်းတော်ဝင်ချစ်လာတဲ့မြေးလေးကိုဆုံးရှုံးလိုက်ရမှာတော့သူကအင်မတန်ကြောက်တယ်။အဲ့ဒီတော့မြေးလိုချင်တာကိုရအောင်လှုပ်ပေးုံတနည်းပဲရှိတော့တယ်။ကဲပါမြေးရဲ့မိမတယောက်အတွက်နဲ့တော့ဒီလောက်ကြီးစိတ်ထိခိုက်မခံပါနဲ့။ငါမြေးကဒီလောက်ဖြစ်မှတော့အဖွားကအဆင်ပြေအောင်လှုပ်ပေးရမှာပေါ့။အဆင်ပြေအောင်ဆိုတာဘာကိုပြောတာလဲဖွားဖွား။ဖွားရီဖြစ်သူရဲ့စကားကိုနားမလဲတော့တော်သခင်ကပြန်မေးရယ်အစဉ်ပြေအောင်ဆိုတာကဘာကိုညှို့မှန်းတေချာမသိမြုပ်စီကိုသွားပြီးအဖွားကသူ့ကိုလက်ခံအောင်သွားပြောပေးမလို့လားဒါမှမဟုတ်ဟိုကောင်ကိုနောက်ဆုံးခိုင်းမလို့လားဒါရီအဖွားလုံနိုင်နေဆိုတာတော်သခင်သိတော့လဲဒီလိုမျိုးတော့သူမဖြစ်ချင်းဘာလို့လဲဆိုတော့မြုပ်ကိုယ်တိုင်သူ့ကိုကြည်ကြည်ပြူပြူနဲ့လက်ခံတာကိုပဲလိုလာတယ်အဖွားအိတ်ကောင်မလေးကိုမြေးအတွက်သွားဝယ်ပေးမှာပေါ့ကွယ်ဒေါ်နန်းတော်ဝင်ကဝဲဆိုတဲ့စကားကိုအလွယ်တကူပြောလိုက်တော့လေတော်သခင်စိတ်ထဲမှာတော့အနှဲငယ်လှန့်သွားတယ်။မြို့ကိုငွေပေးဝယ်ရအောင်။မြို့ကကော်ဘဲရုပ်လေးမှမဟုတ်တာ။အဖွားကဘလို့လို့ဝယ်မှာလဲ။မြေးလှန့်သွားတယ်မှလား။မှတ်ထားမြေးရဲ့လောကမှာငွေသာရှိရင်မပြည့်စုံခြင်းဆိုတာမရှိဘူး။နောက်ပြီးဘယ်မိမမှငွေမပတ်ဘူးဆိုတာမရှိဘူးကွ။ဒီမှာငါမြေးမြူးဆိုတာကလည်းမိမတွေကမိမတယောက်ပါပဲ။ငွေသာအထုတ်လိုက်ပိတ်လာလို့ကတော့မြူးဆိုတဲ့ကောင်မလေးလဲငါမြေးကိုညှင်းမာတယ်လား။နောက်ပြီးကိုလက်ထဲကရေးပဲကိုတွန်ချင်းတွန်ပေါက်ချင်းရင်မောက်ဘာမြခတ်နေလို့လဲမြည်ရေဟုတ်တယ်မြေဝါငါ့ကိုညင်းမှာမဟုတ်ဘူးဖွားရီရဲ့စကားတဲ့နှုတ်ကိုပြန်ကောက်ရင်ကို့ဘာသာကိုစိတ်ပြေးလိုက်တယ်မြူကိုတို့လက်ထက်ရအောင်ချစ်သူပခုံးပေါ်မှာမိတွေ့ရင်လောကသဘာဝကိုစိုက်ကြည့်နေတဲ့မြူဟာဖုံးသိရဲ့စကားကြောင့်အံ့ဩသွားတော့လဲဘာမှမဖြစ်လို့ပဲหนีလိုက်တယ်ဒီလောက်ရင်မြင်ကြီးလက်တက်ဖို့လိုလို့လားကိုဖုံးရင်မြို့တို့ကြောက်တော့မပြီးသေးဘူးလေမြို့ဘာဟုဆိုလို့လဲဆိုတာဖုံးတစ်ကနားလေတော့လေသူ့စိတ်ထဲမှာကြောက်စိတ်တွေဝင်နေတယ်မြို့ကတော့ဒါကိုသိမင်မဟုတ်သူ့အကြောက်ဆုံးကတော့မြို့ကိုတခြားလူတွေလူယူသွားမှာပဲကိုကတော့မြို့ကိုစိတ်မချဘူးကွာအဲ့ဒါဘာစကားလဲကိုဖုံးရဲ့မိနေတဲ့ပခုံးကနေစက်ခနဲထားပြီးတော့မေးလိုက်တယ်ကိုဖုံးကမြို့ကိုအထင်သေးတာလားနောက်တစ်ယောက်နဲ့ချစ်သွားမှာကိုကိုဖုံးကစိတ်ကူနေတာလားအဲ့လိုမဟုတ်ပါဘူးမြူကိုပြောချင်တာကတော်သခင်လူသွားမှာကိုစိုးရိမ်လို့ပြောတာပါတော်သခင်တို့ကဩစာရှိရင်မလားမြူကိုကြည့်ရဲ့အကြည့်တွေကိုကိုမကြိုက်ဘူးဒါပေမဲ့ကို့မှာသူ့ကိုသွားပြီးအနိုင်ယူပိုင်ခွင့်မရှိဘူးလေဒီမှာကိုဖုံး तू လူကျင်တိုင်းလူယူရအောင်မြူကခလေးကစားစရာရုံမဟုတ်ဘူးမြူကိုမြူပိုင်နေဘသူပြောကနေမှမြူကိုထိန်းချုပ်ခွင့်ပေးမှာမဟုတ်ဘူးနောက်ပြီးမြူကငွေဝယ်ကြံမဟုတ်ဘူးမြူမိသားစုကိုသူတို့အရေးအောက်ကနေလွတ်မြောက်အောင်မြူစူးစမ်းမယ်ကိုဖုံးလည်းဘာမှမဟုတ်တဲ့အတွေးတွေကိုအချိန်ကုန်ခံပြီးမတွေးပါနဲ့တနေ့နေ့တစ်ချိန်ချင်းရောက်ရင်တော့မြူဘဝကိုကိုဖုံးလက်ထဲကိုပဲအပိတိုင်အနှံမှာပါဖုံးတစ်ကစိတ်ပြတ်တလို့မြူကတော့စိတ်မာပြီးပြတ်သားသလိုဖြစ်တယ်ချစ်သူမျက်နှာလေးကိုစစ်စစ်ကြည့်ပြီးဖုံးတစ်တယောက်အခုမှပဲပြုံးနိုင်တော့တယ်မြူအတွက်တော့စိတ်ချနေပါကိုဖုံးရဲ့မြူကလေဟောဒီကကိုဖုံးလက်ကလေးတွေကိုပဲစုပ်ကိုင်းပြီးလောကကြီးကိုရင်ဆိုင်မဲ့သူပါအခုဟာကမြူတို့ကငယ်သေးတယ်မလားကိုချတော့ပေါ်ကိုရက်တီဖို့ခက်ခဲသေးတယ်လေမြူအနေနဲ့ကတော့မြူတို့ចောင်းပြီးမှပဲလက်ထက်ကြမယ်လေနော်နော်လို့ဟောဒီကမိဖုရားလေးသဘောတော်တိုင်းပါပဲဗျာမှုံတိုင်းမလာခင်အထီတော့ကောင်းကင်ကြီးကပြန်လွင့်နေပြီးင
ငကလေးများကလည်းဟိုဒီလူလာပြန်တန်းနေကြတယ်။ဒီနေ့ဟာပျော်စရာနေကောင်းရက်မြက်ဖြစ်နိုင်တော့လေ။နောက်လာမယ့်နေ့ရက်တွေကတော့ပျော်ရွှင်စရာတွေဖြစ်လာနိုင်အောင်ပါမလားဆိုတာတော့ကံကြမ္မာကမျက်နှာလွှဲထားလိုက်ရပါတယ်။သမီးလက်မခံနိုင်ဘူးအမေ။တော်သခင်ကိုသမီးမချစ်ဘူး။သမီးမှာကိုဖုံးရှိတယ်။ကိုဖုံးနဲ့ပဲလက်ထပ်မယ်။တော်စမ်းမိဖြူမိဘကကောင်းစားစေချင်လို့နှက်ပြီးတင်ပေးတာကိုညီကမြင့်နယ်ထင်ပြီးခုံချချင်နေတာလား။နေပါဦး။ဖုံးတဲ့လက်ထက်မေးပြောရအောင်ညီကောင်ကဘာအစွမ်းစာများရှိနေလို့လဲ။စာရေးဆရာရောင်ဘာရောင်နဲ့သူနဲ့လက်ထက်လိုက်ရင်ညီဘဝကြီးပြောင်ရောင်မယ်လို့ညီထင်နေတာလား။ဒီလောက်ဟိုဘက်ကစိတ်တစင်စာနဲ့တင်းနောက်နှခံရတာတော့ညီကံကောင်းတယ်မှန်။ဘာဟုကံကောင်းတာလဲအမေရဲ့။စိတ်တစင်စာတင်းတောင်းတာနဲ့မိဖြူတို့ကကံကောင်းရရောလား။အဲ့ဒါတော်သခင်တို့ဘက်ကတင်းတောင်းတာမဟုတ်ဘူး။လူကိုဈေးဖြတ်တာ။ကိုမချစ်မနှစ်သက်တဲ့သူနဲ့တကယ်မှအတူအိပ်ရမယ့်အဖြစ်ကိုဘလူစိတ်မျိုးနဲ့ပျော်ရမှာလေအဲ့ဒီစိတ်တစင်စာထဲမှာလူကိုဒီလိုဝင်ရတယ်ဆိုတော့နိုင်ထက်လို့မှုမမာနာတွေပါဝင်နေတယ်ဆိုတော့မေမသိဘူးလားအေးလေအင်ကြီးရှင်တို့ကယုံထွက်မရအောင်ခြိပြီးတုပ်ပြီးဖြစ်သွားပြီကိုငါပြက်ပြက်ပဲပြောမယ်ညီအကောင်ကိုညီအခုချက်ချင်းအဆက်ပြတ်ငါတို့ကျေးဇူးရှင်ဒေါ်နန်းတော်ဝင်အပေါ်တော့ငါမျက်နှာမပြက်ချင်ဘူးကျေးဇူးရှင်လို့ပြောရအောင်ဘယ်တော့ကကျေးဇူးကံကျေးဇူးစားရှိဘူးလို့လေအလုတ်ပေးနေရပေးတယ်ဆိုတာမပြောနဲ့အဲ့ဒီအတွေ့ထိုက်တန်တဲ့ကျိုးနှုံမှုတွေခေါင်းငုံမှုတွေအလုံးနဲ့အလက်နဲ့မပြတ်တဲ့ခွန်အားတွေပေးပြီးသားတော်ဝင်အိမ်တော်ရဲ့တံကိုဘသူကများကြကြခံနိုင်ဘူးလို့လေတနေ့တနေ့တော်သခင်ရဲ့စိတ်အလိုမချမှုကြောင့်အိမ်အကူဆိုတာမြဲတယ်မရှိမြို့အဖေရဲ့အမေရဲ့ဒေါ်ကြီးချင်းမောင်ရဲ့သားမြဲနေခြင်းဖြစ်တယ်အဆဆအယယသူတို့တံခံနေတာမို့လို့မြဲနေခြင်းပဲဖြစ်တယ်အချစ်မပါတဲ့အိမ်တော်ကြီးမှာပျော်ရွှင်စွာနေထိုင်ဖို့သမီးယုံကြည်ချက်မရှိဘူး။သမီးဘက်ကလည်းနည်းနည်းမျှတွေးပေးပါအောင်။အိုးအချစ်တွေပါရင်ငါနားမလည်ဘူး။အဲ့ဒီအချစ်ကဆန်ဦးရဲဆန်ရှိအောင်လုပ်ပေးနိုင်လို့လား။ဖုံးတင်နေတာညီးယူရင်ထမရေတောက်နေရရင်တော့ကံကောင်း။စိတ်တစင်စာမျက်နှာကလည်းကြီးလိုက်တာ။ကိုဖုံးကိုတော့ခါခါတူတူဖြစ်နေပါရောလား။အမေကတော့မောနေဟန်နဲ့အနည်းမှရှိတဲ့ရေအိုးစင်ကရေတက်ခွက်ကိုခတ်တောက်တယ်။ပြီးတော့မှစကားဆက်လိုက်တယ်။တူနှစ်ကိုတဲဟိုပြက်မှနေတယ်ဆိုတာကအချင်းတွေပဲဆိုလို့ကောင်းတာပါ ਈ လက်တီဘွားမှာနေဖို့ထိုင်ဖို့ခက်ခဲတယ်ဝမ်းစာမပြည့်ရင်အချစ်ဟာခုံထွက်ပြေးသွားမှာပဲသခင်လေးကိုအခုမချစ်လဲနောင်ချစ်သွားမှာပေါ့သခင်လေးကညီကိုဒီလောက်ချစ်တာစီစင်းရအောင်လုပ်မယ်မထင်ပါဘူးညီအဖေနဲ့ငါဆိုလဲချစ်လို့ယူခဲ့ကြတာမှမဟုတ်တာမမကြီးကကောင်းမယ်ထင်လို့အိမ်အောင်ချပေးခဲ့တာပဲမိငယ်ဖြစ်သူရဲ့စကားတွေကိုတွေးရင်မြူတယောက်ကမျက်ရည်ကျရပြန်နေတော်သခင်တို့ဘက်ကခြေလန်းဆလာတော့မြူကလည်းဘာဆက်လို့ရမှန်းမသိကိုဖုံစိုးရင်နေတာဒီအခုတော့ဖြစ်လာပြီဒါပေမဲ့လည်းမြူကတော်သခင်လက်ထဲကိုတော့ဘယ်တော့မှအရောက်ခံမှာမဟုတ်ပတ်စံချမ်းသာတယ်ဆိုပြီးလက်ထင်သွေးရောက်နေသူလှုပ်ချင်ရကိုမယူးရဲဆန်ဆန်လှုပ်တက်တဲ့တော်သခင်ကိုနည်းနည်းလေးမှကြည့်မရဒါပေမဲ့အမေရေအိုးဒါပေမဲ့ရီဘာရီမလို့ခြင်းဘူးမိဘကကောင်းစေခြင်းလို့စီစဉ်ရင်သာသမီးကကြီးကြီးပြူပြူလက်ခံရမှာပေါ့ဘယ်မိဘမဆိုကိုသားသမီးကိုစင်စီပြီးမြင့်ရံတာပဲမြင့်ချင်တာလေစင်နင်းပြီးမြင့်ကံမဲ့အဖြစ်မျိုးဒီအမေကညီကိုပို့ပါမလားအမေကလေငါသမီးလေးကိုချမ်းချမ်းသာသာနဲ့နေရတဲ့တတိကတော်ကြီးဖြစ်စေချင်တာချို့တကချောက်တလက်ပြောနေတဲ့မိခင်ကိုမြူကဖြည့်ရှင်းရံစကားလုံးမရှိရှေးထုံးတွင်နေကိုအမေကနားချနေပါရောလားဘာလို့များမချစ်မနှစ်သက်တဲ့သူနဲ့နေရခြင်းဒုက္ခကိုထင်မတွက်မိပါလေဘေးကျန်နေချက်ဖြစ်နေတဲ့အခြေအနေကြီးကိုမုန်းလိုက်တာလောကမှာပတ်စံရှိတိုင်းနဲ့စိတ်မချမ်းသာရဘူးဆိုတာအမေမသိပါလားမခင်ဝင်းရဲ့သမီးကိုအဲ့လောက်ကြီးထီလဲတွန်းအားမပေးပါနဲ့သူ့ဘာသာသူဆုံးဖြတ်ပါစေတဘဝစာနေထိုင်ရမယ့်အရေးမှာသူ့သဘောသူ့ဆန္ဒအတိုင်းရွေးချယ်ပါစေတစ်ချိန်လုံးတုံတုံမှမလုပ်ဘဲနေနေတဲ့အဖေစီကစကားထန်ထွက်လာမှပဲမြူကအားရှိတော်တယ်အမေဒီလဲအဖေလိုတွေးပေးနိုင်ရင်သိတ်ကောင်းပါပဲဘာကိုရွေးချယ်ပြီးဘာကိုဆုံးဖြတ်ရမှာလဲကိုရှေမှာပြည်တံဗရံများကြီးရှိနေရတဲ့ဘာလို့သုံးမရတဲ့အမိုက်ထုတ်ကိုမိုက်မိုက်မဲမဲကောက်ယူတံပိုးထားရအောင်ရှင်တို့သားဘာကယူနေကြတာလားတော်ဲ့လိုသမီးကိုအေးပင်လို့တော်သမီးကအကောင့်အဆိုးအကြောင်းအကျိုးမခွဲခြားနိုင်ဖြစ်နေတာမင်းကွာမင်းဖြစ်ချင်တာရီပဲပြောနေပါနဲ့သမီးဘက်ကလည်းတွေးပြီးအောင်မှာပေါ့သမီးကအခုခလေးမဟုတ်တော့ဘူးသူ့ဘဝအတွက်ကောင်းမယ်ထင်တဲ့လမ်းကိုသူ့ဘာသာသူရွေးချယ်နိုင်တဲ့အသိဉာဏ်သမီးမှာရှိတယ်မင်းပြောသလိုသာခြေပရမယ်ဆိုချမ်းသာပြီးအစင်မပြေတဲ့အိမ်တော်ကြီးတွေလောကမှာအများကြီးဆိုတာမင်းမေ့နေတာလားအဖေပြောတော့အမေကမျက်ဆောင်လေးခဲတယ်တော်ဘေးကနေသွေးမထိုးခြင်းစမ်းပါနဲ့သွေးထိုးတာမဟုတ်ဘူး
Ngaga mana biora. Tapi aku tahu yang Taiwan ni mesti jenazah mana. Tapi ni ibu belum yuk cungai yang le sura. Mee enti be. Mama ji belum le sura. Mee la tu cungai rawe. Tarang tapi aku mee mudi Taiwan ni tu ye de. Apa itu baru biar ni zaman o new nama le ro. Mee. Tapi aku mee ga bapie dale. Tijen si ni mee dole. New mee gua tu. Apa aku ni al longa tijen bo mabo. Tapi mee aku haga. Terus baga cici biu kena nari. Takuga, tak ini mana kui saja be. Belu biu biu naik naik mampu deh tu. Utuh yanga kau tu kaga lu yenda, ambien tu dale. Tak ini betul mulu le. Yang penting si ni tu tak ini muru ini yau cahala le. Hobi cai ni tiba ini laram pinai tu jau. Tak ini wenga macam tu de. Jono musik kena wenga lara, musik lara tu. Betul yang adi le yau kemal lapo. Atau wenga cuita lori le. Tu ini masuk ino tiro mahu. เด็กคู่กูสูงได้เจนี่เลยมีมือชิบกุ้ยหัวเป็นแรงที่มาสาวตัวงานเลยยี่จีรู้แล้วตะเคียนเลยชีรมจีบ่าวตัวตัวน่ะจ้าวีแล้วจ้ะรอเนเน่รู้จ้าวีเนเน่จ้าวีสูรู้หัวมาเลยอ๋อพวกกังเต็มพงเนี่ยด้วยนี่ละล่ะมาไปสัญญาที่ตัวเลยตัวมารู้ตัววินดูไปกุ้ยพี่ว่าสิ่งที่จ้ารู้ตัวพงเต็มเนี่ยสัตว์เลยดูดีละเจ้าหนุ่ยไปถ้ารู้เอเยนรู้พงเต็มเนี่ยมาด้วยไหนน้อรักวันตามีตัวเลย อ๋อตัวมาเลยจะรอแต่ไม่มีกูเปียวท้าไปเลยแต่มีอะไรรู้สักอย่างน่าทำมาเลยจะนอนมิวน่าไล่ตัวไล่ออกมาเนาะทุกคนวิ่งเอี๊ยสุริสกาเดงอารอตุจอนางมาวิจัยยิ่งเคเรมิวตัวเรสุริสาวสายวิญญาณออกมาพาวาเลยมิวกามาชิตีจาร์เรหัวกังพงเต็นตัวตุยรับไปนี่มาตุรุตัวเดลล์ไม่เทนเนียร์เรโก้เซเว่นชาวซีจีเรมิวกูเยี่ยยาวนามาตุยอะ กูพงเอ๋นั่งสูบมิวรู้ขนาดขนาดจุยอารมณ์มั่งหอบผู้อ่ะมอดูโกลิสูไลเดมิวส์ก้าจ้าพงเทกาโร่พามีอะไรไปเลยสูเรจิมิวเน่แลนด์จ้าจีเน่มีเร่กูพงแล้วมันตัวไหนเนาะคู่โต้ตะกี้นู้นเองก็มิวกูสิ่งที่สิ่งนั้นเนี่ยเว็บกันแล้วตัวเร่ที่แล้วนี่เรจิมิอากะไม่เพียวเยอะตัวเร่อ๋อสูเรสการ์ดคงกาลวยรู้พามามาช่วยตีปีเอ็นโอยารมเอกิสารมั่งหอบแต่เช่นเช่นมาดีลูกพี่เมย์สุราโร่ ตัวก็แข็งแรงไปได้พี่เด้อโอ้เรื่องละกูพงเอ๋กูพงกูรู้เอ๊ะสิ่งนี้ไม่ใช่มาหอบกูเลยตัวตะขินูบอกว่าชิลันซาลาบีมิวรู้ภาษาลูกจำเลยมิวก็สิ่งลูกชายก็เปลี่ยนตัวเลยตัวก็รู้เจ้าอยู่จีรุอิสันไนโลเนี่ยมิวก็ยังตัวรู้กูเปลือกจำเปลี่ยนอะไรเลยมิวก็พากูจำเปลี่ยนยามาเลยมิวสิกานี่กูพงก็เปลือกพี่มิวกูจำเจนี่ได้เลย ชุดตัวเย็นมาเจ้ามาลบพี่มือกูมิวก็สิบเดือนนี่เลยกูสก้ามาตัวเรียมิวมิวเองเป็นไงอ๋อบาร์เรเลยอเมริกาเรามิวเลิกกันสิจันนี่เลยถ้าพี่เมย์มิวกูพงกูรอตั้งสามพันมาหอบผมเอร่ากูรอกูพงอยู่กูชุดตัวเลวกูว่าจุ้ยเมย์ยงจีบาร์เลยถ้าพี่เมย์กันจะมาหัวรอกูมิวเย็บอ่ะนู้ปีนี้อาตมาสุริยได้จุ้ยจุ้ยซาซานเนี่ยติดกูเปลี่ยนยันลุเนี่ยพงเต้ตัวตะขินเนี่ยการรอจะโตกว่าลุเนี่ย ที่เราปมอยู่ในด้านสูบพงเดียวนักกับเจนี่โอเมมีเหตุต้นและชะชานี่ลูดาต่อบาดีเลยยังไงนี่มารอมีว่าตัวสิ่งมาปูบุเสียยี่อัตรานับถอยใต้เมื่อเช้าเรื่อยๆเจ้าเนี่ยตัวตะขินโอเบก้าที่ถ้าอัตย์เย่ไล่มีชุดตัวนักกูทั่วไปบินไล่เข้ารวมเมลูพงตัวเดียวกูเปลี่ยนเลยพงเดียวกูทบจ้าสวยนี่เลยกูพงมีว่าเช่นตีร่าละนักเห็นสุขาสิสุรมายูบาเป็นลีกูสวยเลยเฮาอยากบ้าบุบยา พอเรียกกูเชื่อตัวที่สามเชื่อมาเลยว่าถ้าบอกจ้าลุยไม่ได้ปะสุดท้ายนักเรียนเลี้ยงเราคุ้มมาไม่เปียกตัวเราเลยแล้วใช่จริงยามาทั้งหลายมิวเน่สวิงเป็นสิ่งก้ามิวกูชอบน้องพี่นี่เลยตัวตะเคียนลุแล้วเลยมาที่ใจด้วยใจอาสาก้าจีนุลาเกลือสิ่งแค่นี้ก้าตะเคียนกูอันนั้นเชื่อตัวตะเคียนเนี่ยมีเนื้อชิ้นใส่ลาเร่เข้ามารอจะเปียกเงาเปียกเปียกตัวใหญ่ ตัวตะเคียนก็มีชีอาโก้สเปนสีตัวบีอันนั้นยังมาเช่าเท่ากันสเปนก็ยังไล่เดนิวก็ตัวเย็นใส่เบสเปนตัวเมียตัวนี่ไล่เดเนี่ยเบก้าเปลี่ยนอะไรเลยมิวลีเดนกูก็อัดเสียงก็ตัวตะเคียนก็มองหน้าไอ้ด่ารีเนี่ยไปเลยงาเปิดตัวเลยเบก้าเปลี่ยนเนี่ยทีตัวอุตินี่ยังนี่ก็พามุลุเลยแค่สาวสาวลีมิวยันจุยรอตัวตะเคียนก็ยิ่งเจ๊เจ๊เปลี่ยวมิวเนี่ยนี่ก็ไม่หนีมาหรอกพี่ยามาบ่ งานนี้ดูด้านหลังนี่นี่ก็มาจากงานตั้งไปยาวไม่พับไปอยู่เลยเบ้ตัวตะขินเนี่ยน่าจะอยู่สิสิเลสิกกุศลจริงๆจะพบว่าพี่นี่เลยสิทิ้งใจมิวที่ลูกกังกูเล่าตัวเบี้ยงกูก็เนี่ยหนาวไหมเอรีเนี่ยมาเล่ดีไล่
မျိုးပြောသမျှကိုသူကတော့သဘောကျစွာရည်နေတယ်တော်တော်မလွယ်တဲ့ကောင်းပါလေငငယ်ကသူ့ကိုအနိုင်ကျင့်မိခဲ့လို့များကိုယ့်ကိုဒီလောက်တောင်ညှိုးနေရတာလားကိစ္စတော့မရှိပါဘူးမင်းဒီကိုယ့်ဘွားရဲ့ရောက်လာပြီဆိုကမှမင်းစိတ်ကြိုက်ဟောဒီကောင်းကိုအနိုင်ယူလိုက်စမ်းပါလောလောဆယ်တော့ဟောဒီကောင်းရဲ့ရင်ခွင်ထဲကိုအမြန်ဆုံးတိုးဝင်လိုက်ပါတော့မြူရဲ့ဘဝမှာသူ့ကိုရန်လို့သူ့ကိုပြန်မချေပါပဲရင်မောနေတာကတော့ဒါပထမဆုံးဖြစ်တယ်။ခမည်းသီလားချစ်မိသွားရင်ချစ်သူရဲ့ရန်စကားလေးတွေကတိတ်ကိုနဝင်ချုံနေတော့တာဗျ။ဝင်းခင်ညီသမီးကဘာတဲ့လဲ။ကျန်းတိုက်နေရာသို့ဒေါ်နန်းတော်ဝင်ရောက်ချလာတာကြောင့်ဒေါ်ဝင်းခင်ကပြပြတလေကျန်းတိုက်ချင်းကိုရက်တယ်။သမီးကကျမသဘောပါပဲမမကြီးရဲ့ဟိုကောင်လေးနဲ့လဲကင်းရှင်းသွားပြီလား။ရှင်းသွားပါပြီ။သမီးဘက်ကရှင်းမရှင်းတော့ဒေါ်ကွင်းခင်ကောက်ကောက်မသိသူ့ဘီမဲ့လေဒေါ်နန်းတော်ဝင်ကိုတော့ရှင်းချောင်ပြောရမှာပဲသူစိတ်ထဲမှာသဘောမတွေ့ရင်ဒီမင်္ဂလာဝေးပြတ်သွားမှာစိုးရတယ်ဒါဆိုရင်မင်္ဂလာကိစ္စကိုအမြန်စီစဉ်ကြတာပေါ့မမကြီးကောင်းတယ်လို့သာစီစဉ်ပါကျမတို့ဘက်ကအထွေထူးပြောစရာမရှိပါဘူးသခင်လေးတမီးမျိုးအပေါ်တစ္ဆာရှိရှိချစ်ပင်ရပါပြီဒေါ်ဝင်းခင်စပါးကြောင့်ဒေါ်နန်းတော်ဝင်ကနှက်ခမ်းမယ်ကိုကတိတ်သဘောကြလုံးလို့မဟုတ်ဘူးရည်ဖြစ်သူဆန္ဒမပြည့်စေခြင်းလို့သာသဘောတူလိုက်ရရွှေထုတ်တဲ့မြဘဝနဲ့ချမောင်ကျက်ဆိုတာလလမမအပ်စမ်းကြီးသာအဲ့ဒီမိန်ကလေးကိုမလိုတော့ဘူးဆိုတဲ့တနေ့ဒေါ်နန်းတော်ဝင်ကလည်းဝမ်းမြဝမ်းသာနဲ့ကိုကန့်ထုတ်ပြေအောင်မှာညီလာအောင်အပြင်ကပြန်လာတဲ့သူ့ကိုလှမ်းခေါ်တော့ဖွားဖွားထိုင်နေတဲ့နေရာသို့ရှောက်သွားတယ်။ဘာပြောစရာရှိလို့လဲဖွားဖွားတိတ်ရှိတာပေါ့ညီရဲ့ငါမြည်မြူဘူးမချာမီအချိန်တွင်းမှာအပိုင်သိမ့်ဖို့ဖွားဖွားစီစဉ်ပြီးပြီညီစိတ်အေးလက်အေးသာနေတော့နော်ဒေါ်နန်းတော်ဝင်စကားအဆုံးနဲ့တော်သခင်ကတော့ဖွားရည်ပါကိုရွှတ်ခနဲနမ်းလိုက်တယ်။လို့အဲ့ဒါကြောင့်ဖွားဖွားကိုမြေးရချစ်နေရတာလို့အချွဲပူနေတော့တယ်။ရွှေမျိုးတကြွနေတဲ့မြေးကိုကြည်ကအဖွားကလည်းရေရေပြုံးပြုံးဖြစ်နေတယ်။မြေးစီချမ်းသာမယ်ဆိုရင်ဘာကိုပဲလှုပ်ရလှုပ်ရဒီဖွားကမဖြစ်မနေလှုပ်ပြီးမှမြေးအဖေလိုမျိုးအဖြစ်ကိုမရောက်စေချင်ဘူးလေ။အမေဘာလို့လှုပ်ရတာလဲ။သမီးလက်မခံဘူးလို့ပြောပြီးပြီလေ။တရှုံရှုံငိုရင်ပြောနေတော့လေအမေဖြစ်သူကတနာမည်မဟုတ်ဒီလောက်ပြည့်ပြည့်တသားအရေးဆိုထားတာတော့တော်သခင်နဲ့လက်ကပ်ဖို့ကိုရက်ရွေးခဲ့ကြပြီလေညို့အနေနဲ့ဒီလောက်မြင်မြန်ကြီးရောက်လာလိမ့်မယ်လို့မထင်ခဲ့မိဘူးအခုတော့တော်သခင်တို့ဘက်ကစွတ်စီစဉ်နေတယ်မြို့တော်တော့နောက်ထပ်ဘာစကားမှဆက်မပြောနေတော့အခုလာမယ့်တနင်္ဂနွေမှာသခင်လေးနဲ့ညီလက်ထက်ရမယ်ဒီနေ့ကစပြီးလက်မထက်ခင်ထိအိမ်တဲကအိမ်ပြင်ထွက်ဖို့မကြိုးစားနဲ့ကြားလားမိခင်ရဲ့ရာဇသံအဆုံးမှာတော့ညူကငိုချင်းချကအခန်းတွင်သူပြေးဝင်သွားတယ်။အမေဘာလို့များသူ့စကားကိုအလေးမထားတာပါလဲ။တော်ဝင်အိမ်တော်ကြီးရဲ့ဩစာတက်တွေကအမေပေါ်မှာဘလောက်တောင်လွှမ်းခြုံနေခဲ့ပြီလဲ။မဖြစ်ဘူးမဖြစ်ဘူး။မင်္ဂလာပွဲမတိုင်မီညူတစ်ခုခုတော့လုပ်ရမယ်။ကိုဖုံးကိုရအောင်ဆက်သွယ်ရမယ်။အမေကအခုဆိုအရေးတကြီးကြီးကြည့်နေတော့မြို့ကိုကိုညီမဲ့သူတယောက်မှမရှိ။တော်သခင်ကိုလည်းမြူတွေ့ရမယ်။တော်သခင်ကိုတွေ့ပြီးမြို့ကိုလက်မထက်ဖို့အတနာခံရမယ်။ဟုတ်တယ်။မြို့လုံးကြီးရမှာပဲ။သူလက်ခံဖို့စံကြီးတမင်များရှိရင်တော့မြို့ကတော့တော်သခင်ဒီပွဲကိုဖျက်ပေးဖို့တောင်းဆိုရမှာပဲ။ဒီပွဲရဲ့အဓိကကတော်သခင်ပဲလေ။မြို့ကတော့သူနဲ့နှစ်ယောက်တည်းတွေ့ကျင်တယ်လို့စကားပါလိုက်ကလေးကသူကဥမျိုးနေတယ်။ရေချိုးတော်လေးလေးတချုံချုံနဲ့ပြင်းပြင်းစစ်စစ်အောက်ထက်ကိုဆင်းလာတော့လေရွှင်ရွှင်လန်းလန်းနဲ့အိမ်အကူတွေကတော့ဒီနေ့ဟာရရစားလို့တွေ့ရင်သူတို့ဘာသာကြိတ်ပြုံးနေကြတယ်။သခင်လေးပြောရင်သူတို့လည်းစိတ်ချမ်းသာတယ်လို့သခင်လေးစိတ်ဆင်းရဲပြီးဒေါသထွက်နေပြီဆိုရင်လည်းသူတို့ကနေစရာမရှိတော့။မိကြီးကြည်စန်းသခင်လေးတယောက်ရွှေမျိုးနေလိုက်တာ။အဲ့လိုမျိုးအမြဲစိတ်ကြည်နေစေချင်ပါရဲ့။အေးသူအလိုမကြမှာတော့ငါကြောက်လွန်လို့။မိအေးခင်တယောက်ကလည်းသူတို့သခင်လေးကိုငေးနေတယ်သခင်လေးကိုအမြဲတမ်းစိတ်ကြည်အောင်လုပ်ပေးနိုင်မဲ့သူတယောက်ပေါ်လာရင်သိကောင်းမှာပဲလို့တပြင်းချပြီးတွေးနေမိတယ်။ဟဲ့မြေ၊မို့ရတဲ့မျက်နှာနဲ့ဒါပဲသွားမလို့လေ။ကားနာရောက်တော့ခြံထဲမှာကက်ကြီးတစ်လက်နဲ့အလုပ်များနေတယ်ဖွားဖွားကလှမ်းမိတယ်။ဖွားဖွားပြောရအောင်မယ်။မြူကလေကျွန်တော်နဲ့တွေ့ကျင်လို့တဲ့။ကြည်ရတာသူကျွန်တော်ကိုလက်ခံသွားပြီထင်တယ်။ဒီလိုပဲဖြစ်ရမှာပေါ့မြေ။တော်ဝင်အိမ်တော်ရဲ့သခင်လေးကိုဘယ်မိမကများညင်းရမှာလဲ။ရင်ရနိုင်မှာလေဆိုတဲ့စကားတွေကနှစ်ထင်သေးရောက်နေတဲ့လေတံတွေဟန့်နေတယ်။ပစံရှိရဲမျိုးရိုးကောင်းတဲ့ဆိုတာနဲ့ပဲသူ့မျိုးကိုသမီးရှင်များကဝမ်းသာအားရလက်ခံရမယ်ပုံ။ဘွားကြီးရဲ့လူသက်များကိုတော်သခင်တယောက်ကတော့သဘောကျနေတယ်။သူတို့ငငယ်တွေကစော်စားခဲ့တဲ့တင့်ညူပင်ကြီးအောင်မှာ
သူကအစိုးကြီးတွေကမြို့အလားကိုစောင့်နေခဲ့တယ်။ငငယ်ကဒီတင့်ညိုပင်ကြီးအောင်မှာမြို့ကောင်းပေါ်နုစီဘူးကိုတင်ပြီးတော့သူကတရေခွင်းနဲ့ပြစ်စော်ဘူးတယ်။အဲ့ဒီတုန်းကမြို့ခမမလုတ်ချင်တော့လဲအမိဖြစ်သူကခိုင်းသမျှကိုလှုပ်ပေးရတယ်ဆိုတော့မရေတရေနဲ့သူခိုင်းတယ်လို့နေရတယ်။လက်ဖြောင်တော့သူကတစ်ချက်တော့တရေခွင်းနဲ့နုစီဘူးကိုမရောက်သွားဘဲနှစ်ဘူးကိုမှန်သွားတယ်။မြို့နှစ်ဘူးကချက်ချင်းဆိုသလိုနေမြန်သွားတယ်။သူကတော့ညူနာရာမနာရာကိုခရုမဆိုင်ပဲတရီခွင်းကိုသာဆက်ပြစ်နေခဲ့တယ်။ငငယ်တုန်းကမြို့အပေါ်အနိုင်ကျင့်ခဲ့တယ်ဆိုတာသူကိုယ်တိုင်လည်းသိတယ်။အဲ့ဒီတုန်းကမြို့ကချစ်စရာမှမကောင်းဘဲကိုမျက်နှာမှုန်ကုတ်ကုတ်နဲ့စွာကျဲစွာကျဲကောင်းမလေးတွေးလိုက်တိုင်းကြိတ်နေတဲ့သူနှစ်ယောက်ကအခုတော့လဲကြံရှိနေတဲ့တက်တန်းတစ်ချောင်းလုံးကိုလက်တွဲနေထိုင်သွားဖို့ဆွေးနွေးကြရအောင်မလဲ။ရေတော့ရေရတာငငယ်ကကြည့်မရတဲ့မြို့ကိုသူဒီလောက်ထိချစ်မိသွားလိမ့်မယ်လို့မထင်ထားခဲ့။အခုတော့မဲအုံမာကိုဆွဲနှံခဲ့တဲ့တီဝိမင်းကြီးလိုဖြစ်နေပါရောလားရောက်နေတာကြားပြီလားအတွေးတွေရွတ်လင့်သွားတာနဲ့ပဲဘဲချင်းကလေးကမြို့ရောက်နေမှန်းသူမသိလိုက်မြို့တန်ကအေးဆေးတည်ငိမ့်နေကြားတော့ကြားပြီဒါပေမဲ့နင်းသာလာမယ်လို့ပြောထားရင်ဘလောက်ကြကြငါစောင့်နိုင်ပါ रे မြူကသူ့ကိုကြောခိုင်းပြီးသူနဲ့အနေငယ်ဝေးတဲ့နေရာသို့လမ်းလျှောက်သွားတယ်နင်းဖြစ်ချင်တာပြောလीနေအတွက်စုကောင်းငင်ကကြေးကိုခုစုပေးဖို့မစွမ်းပေမဲ့ရန်ကုန်မြို့လေကောင်ကရတနာကုံတိုက်တိုက်စာလောက်တော့ငါစွမ်းနိုင်ပါတယ်။မြူကသူ့ဘက်ကိုလှည့်ကြည့်ပြီးခဟဟာလေးပြုံးနေ။ဒေါ်နန်းတော်ဝင်ရဲ့မြေပိတပါပဲတဲ့။သူ့စကားကြောင့်မြူကပြုံးသွားတယ်ဆိုတော့သူ့ရင်ထဲမှာလည်းအလိုလိုကျဉ်နှဲမိတယ်။ငါအတွက်အဲ့ဒါတွေမလိုပါဘူး။ငါလိုတာစစ်မှန်တဲ့ချစ်ချင်းနဲ့စိတ်ချမ်းသာမှု။မြူကိုငေးကြည့်ရင်သူကလည်းခအေးအေးပဲပြုံးလိုက်တယ်။နေလိုချင်တဲ့စစ်မှန်တဲ့ချက်ချင်းကိုတောင်းဆိုနေစရာမှမလိုပါဘူးမြို့ရဲ့နေမတောင်းခင်ကလေးကငါနှလုံးသားမှာစစ်မှန်တဲ့ချက်ချင်းတွေဖူးဝင်ပြီးသားပါနေမှတ်မိမလားတော့မသိဘူးငငယ်တုန်းကဒီတစ်ပင်ကြီးအောင်မှာနေဆိုးကသမျှကိုငါသိကြီးခံခဲ့တာလေအဲ့ဒီနေဆိုးသမျှခံကိုတီးခံခဲ့တဲ့ဆုလက်အဖြစ်အခုငါတောင်းတဲ့အရာကိုပေးပါလို့ငါတောင်းဆိုရင်နေညင်းမလားသိမှတ်မိတာပေါ့မြို့ရဲ့အခုလေးရင်ဒီအကြောင်းတွေတွေးနေခဲ့တာပဲဟင်အင်းငါမညင်းပါဘူးပါလို့ဆိုနင်းအတွက်ငါစီမှာအဲ့ဒီအရာတွေကအရန်သင့်ရှိပြီးသားမဟုတ်လို့ပဲနင်းအတွက်ငါရဲ့အချစ်ကအမင်းစိတ်ချမ်းသာမှုကိုပေးစီရမယ်လို့ငါရေးရေးကြီးအာမခံနေဟာမြူပြောချင်တာကတခြားသူပြောနေတာကတခြားမို့မြူကဖြည့်ရှင်းရခံနေတယ်သူနားလည်အောင်ဘလို့ဆက်ပြောရပါမလဲကိုကအခွင့်အရေးလိုချင်သူမို့ခက်ပြက်ပြက်ကြီးပြောလိုက်ဖို့လည်းမဖြစ်နိုင်အဲ့ဒီအတွက်တော့နင်းကြောက်ကြမနေပါနဲ့ငါနဲ့လက်ထပ်ပြီးအရာအလုံးနင်းစိတ်တိုင်းကြဖြစ်စေရမယ်ဟုတ်ဘူးသခင်ငါတောင်းဆိုချင်တာအဲ့ဒါမဟုတ်ဘူးဒါဆိုနင်းကဘာကိုဆိုလိုချင်တာလဲပျော်လူးလူးဖြစ်နေစေစိတ်ခံစားချက်ကမြူရဲ့ညင်းဆိုဦးမအောင်မှာငုံရှိုးသွားတော့တယ်မြူကတော့ရှေ့ဆက်ပြောရမယ့်စကားအတွက်အာယူနေတယ်ပြောမှဖြစ်မဲ့ကိစ္စမဟုတ်လို့လဲအရေတင်ပြီးပြောချလိုက်တယ်ငါတို့လက်ထပ်ပွဲကိုမရှိသလိုပဲသဘောထားရအောင်နော်ဘာတို့သခင်ရဲ့အော်တန်ကြောင့်တစ်ပင်ပေါ်မှာနားနေတဲ့ငှက်ကလေးတွေကတက်ဖြက်ဖြက်ထပြေးကုန်ကြတယ်နေဘာပြောလိုက်တယ်မြူငါနေနဲ့လက်မထက်ချင်ဘူးသခင်အန်ချိတ်ကပြောနေတဲ့မြူအတန်မှာခက်ထန်သွားတယ်နင့်ကငါမချစ်ဘူးငါမှချစ်သူရှိတယ်သူ့နာမည်ကမပြောနဲ့အစ်ကောင်နာမည်ကိုကြားလည်းမကြားချင်ဘူးသိလည်းမသိချင်ဘူးငါသိတာနင်ငါ့ကိုပဲချစ်ရမယ်မြူနော်နင်ငါ့ကိုပဲချစ်ပါနော်သွေးယူသွေးတန်းနဲ့မြူလက်မောင်းနှစ်ဖက်ကိုတင်းကျစ်စွာဆုပ်ကိုင်းထားတယ်မြူကတော့ယုံခါရင်သူ့ကိုဆန့်ကျင်တယ်ယူနေလားအချစ်ဆိုတာနင်ပြောသလိုအမိန်ပေးလို့ရတဲ့အရာမဟုတ်ဘူး။ငါကိုဖုံးကိုပဲချစ်တယ်။သူ့ကိုပဲတဘွားလုံးစာအတွက်ရေးချေပြီးသား။နင့်ကိုငါဘလို့မှလက်ခံပေးလို့မရဘူးတော်သခင်။ဟုတ်တယ်။ငါယူနေတယ်။နင့်ကိုချစ်လွန်းလို့တတ်တတ်ခါအောင်ကိုယူနေတာနင်သိရဲ့လား။လက်မောင်းနှစ်ဖက်ကိုစုပ်ကိုင်ပြီးကင်လှုပ်နေတာမို့မြို့လက်မောင်းကြီးကတော့နာကျင်လာတယ်။လွတ်နော်တော်သခင်။ငါ့ကိုအနိုင်မကျင့်နဲ့။ငါနင့်ကိုဒီထက်ပိုမမုန်းချင်ဘူး။မမုန်းချင်ဘူး။ဟုတ်လား။မုံစမ်းမှာစိတ်တလောင်မုံစမ်းနေရင်တည်းမှာငါအတွက်အချင်းမရှိနိုင်မှာတော့အမုံလောက်ကတော့ဘာစာဖွဲ့နေရအောင်မလဲမုံစမ်းမြူနင်ကပဲမုံနိုင်မလားငါကပဲနင့်ကိုဆက်ချက်မနိုင်မလားဆိုတာနင်သိရမှာပါနင်ကပြေးဖို့လမ်းကိုရှာတယ်ဆိုရင်တော့ငါကအဲ့ဒီလမ်းအားလုံးကိုပိတ်ပစ်မယ်နင်ကတခြားတယောက်ရင်ခွေမှာမှေ့ဆက်ဖို့ကြိုးစားရင်အဲ့ဒီနေကအဲ့ဒီကောင်ရဲ့နောက်ဆုံးနေပဲငါလူချင်းတဲ့အရာဆိုရင်ဘယ်အရာမှဆိုရအောင်ယူတယ်ဆိုတာနင်ကောင်းကောင်းသိပါတယ်မြူနင်ဘဇကမုံနေဆိုတဲ့စကားကြားလီငါကနင့်ကိုလက်မလွတ်ချင်လေးပဲပဝင်းချင်မှာသူတို့နှစ်ယောက်ရဲ့ရင်ဖြစ်တန်တွေကတော့ကြေလောင်နေတယ်တဲတဲမှာစောင့်နေတဲ့ဒေါ်ဝင်းခင်ကတော့သူတို့အော်ဟစ်တန်တွေကိုကြားနေရတယ်
ဒါပေမဲ့လေသူတို့ဘာသာဖြည့်ရှင်းပါစေဆိုပြီးတော့လွတ်ထားလိုက်တယ်။သခင်ရဲ့ငါတောင်းပန်ပါတယ်။ငါ့ကိုလွတ်မြတ်ခွင့်ပေးပါဟာ။နေ့ရှိမှဒူးထောက်ဆိုလေဒူးထောက်ပါမယ်။ကိုဖုံးနဲ့ငါ့ကိုတော့ဝေးအောင်မလုပ်ပါနဲ့။လက်အုပ်လေးချီကငိုယူပြီးတောင်းပန်နေတဲ့မြူကြောင့်သူကပိုဒေါသထွက်ရတယ်။ဒီကောက်နာမည်ကိုမပြောနဲ့ငါမကြားချင်ဘူး။နေဘလောက်တောင်းပန်မှန်းငါကတော့ဒီလက်ထပ်ပွဲကိုမဖြစ်ဖြစ်အောင်လုပ်မှာပဲ။စုပ်ကင်ထားတဲ့မြူးလက်မောင်းနှစ်ဖက်ကိုစောင့်တွန်းကလွှတ်ချလိုက်တယ်။မြူးကတော့မြေကြီးပေါ်သို့လဲမကျသွားတော့လဲနောက်ကိုရောရှိုင်းသွားတယ်။မြူးရှေကနေပြီးခြာကနေလှည့်ထွက်ခဲ့တယ်။ဒီထက်ပိုပြီးနာကျင်ရမယ့်စကလုံးမျိုးကိုတော့သူကထပ်မကြခြင်း။ယာမဆက်တော်မှာဒတ်တာဂီရီကိုပြီးလိမ်အပြစ်တက်မှတ်ကြတယ်။ဒတ်တာဂီရီကပြီးလိမ်မဟုတ်ဘူး။အချစ်သူရဲကောင်။အချစ်ကိုအချစ်လိုမျိုးချစ်တတ်ခဲ့တဲ့သူပဲ။အချစ်ရဲ့ဥပဒေဟာပိုင်ဆိုင်ခြင်းပဲ။ပိတ်ဆက်ချင်းလို့ပြောတဲ့သူတွေကအလကားအချစ်ကိုလေးလေးနက်နက်မခံစားလို့ပဲမယုံကြည်ရင်လိုက်မေးကြည့်ချစ်တဲ့သူကိုလူတိုင်းကပိုင်ဆိုင်ကြညတာပဲငါလည်းငါချစ်တဲ့သူကိုပိုင်ဆိုင်ကြတာငါအတွက်အပြစ်လားမြည်ရင်ငါဟာဒတဂီရီလိုပဲအချစ်ဆိုတာပိုင်ဆိုင်ခြင်းဆိုတဲ့ဥပဒေကိုငါလက်ခံနိုင်မယ်မြူမင်းကိုငါကလွယ်ပြီးဘယ်သူမှမပိုင်စေရဘူးငါကခစ်တဲ့ဒတဂီရီပဲအယီဝင်းရေမြူရှိလားအိမ်ပေါက်စီမှာရည်ရည်စကားတဲ့ညောင်းမြူကဝမ်းသာသွားတယ်။မြူရည်ရည်ကိုစောင့်နေခဲ့တာ။ရှင်ငတုံရည်ရင်းနဲ့ကြတာနဲ့အတော်ပဲ။ကိုဘုံလွတ်လိုက်တာပဲနေမယ်။ရှိတယ်။ဘာကိစ္စရှိလို့လဲရည်ရည်။ဒေါ်ဝင်းခင်အမေကဘဝင်မကြချင်စရာ။အခုချိန်မှာတော့သူ့သမီးကိုတန်ခွန်ကြားနဲ့တောင်အုပ်ထားချင်နေတဲ့အချိန်လေး။ဘသူနဲ့မှလည်းအချောင်းကိစ္စမရှိပဲအတွေ့ခံချင်တာမဟုတ်။ဒါကိုလည်းရည်ရည်ကသိပုံရတယ်။ရည်ရည်လည်းတော်သခင်နဲ့မြူအချောင်းကိုကြားထားပြီးသားလေ။အော်ဘာရင်မဟုတ်ပါဘူးမြူရီကြီးစီကငှားသွားတဲ့စာအုပ်လေးလာတောင်းတာပါအဲ့ဒီစာအုပ်ကလည်းရီကြီးအကိုစာအုပ်မို့လို့ပါအခုသူလည်းအလင်းလိုနေတယ်ဆိုလို့လေကိုဖုံးတဲ့အကူကြီးတောင်းလို့သာအေးစွန်လာရတော့လေပလိစိစစ်နေတဲ့အေးဝင်းကိုတော့နည်းနည်းလန့်နေအလိန်ပေါ်သွားမှဖြစ်ဒုက္ခအေးဝင်းမျက်လုံးတွေကလည်းလူကိုစူးစမ်းကြည့်နေသေးတာရီကြီးဖြင့်ရင်းနှောင်တုံးနေစာအုပ်တောင်းရုံပဲမလားရီကြီးဟုတ်ကဲ့စကားလေးပါလေးလည်းပြောချင်လို့ပါဖုံးတဲ့အကြောင်းတော့မပါဘူးမလားဓာတ်ရိုက်ကြီးမေးချလိုက်တဲ့စကားကြောင့်ရီရီကတော့ဖြေရခတ်တယ်မေးချင်လဲမေးချင်စရာပါဘာလို့လဲဆိုတော့ဖုံးတဲ့ကရီရီရဲ့အကူတငယ်ချင်းဖြစ်တယ်နောက်ပြီးရီရီတို့အိမ်မှာပဲသူကဓာတ်ကြတာများတယ်မပါပါဘူးအကြီးဝင်းရဲ့ဒီတိုင်းစောက်အကြောင်းပြောရုံပါပဲအသက်အောင်ထားပြီးထက်လိမ်လိုက်ရပြန်နေချစ်သူနှစ်ဦးစုံဖို့အရေးတော့ဘယ်ထက်နိုင်ပါမလဲအေးအေးပြီးရောအကြာကြီးတော့လေကျော်ရှိမနေနေကြအောင်နော်ဟုတ်အကြီးကတော့ပခုံးတွန်ကမှတ်ချက်ချရတယ်။သူ့သမီးကိုအုပ်ဆောင်ချောက်နေလိုက်ပုံများတကယ့်ကိုမြင်လို့မကောင်းဘူး။ဟဲ့ရီရီဒီလာခဲ့။လေတန်နဲ့လလန်းပြနေတဲ့မြို့စီကိုရီရီကသွားတယ်။မြို့ကရီရီကိုလက်ကုပ်ကအခန်းထဲခေါ်သွားတယ်။စကားပြောဖို့အရေးအပြင်ဘက်ကအခြေအနေကိုလည်းအကဲခတ်ရသေးတယ်။နင်လာတာနဲ့အတော်ပဲရီရီ။ငါ့ကိုကူညီစမ်းမအောင်ဟင်။အေးပါဟဲ။ငါလည်းကူညီဖို့ရောက်လာတာပါပဲ။နင့်အမေကြီးများစစ်ဆေးလိုက်တာလွန်ပါရော။ပါကိစားနိုင်လာတာလေဖုံးတဲ့အကြောင်းပါလားပါလားညာလားနဲ့ငါအလိမ့်လေးပေါ်သွားမှကြောက်နေရတယ်ရီရီပုံကတော့တကယ်ကြောက်နေပုံပါပဲသူတို့နှစ်ယောက်ကစကားကိုအေးအေးဆေးဆေးမပြောရပဲထရင်အပေါက်လေးကနေအပြင်ကိုလှမ်းကြည့်ပြန်ရပဲနဲ့နင့်အမေကြီးကမလွယ်လိုက်တာကိုဖုံးတဲ့နားဖူလွန်းလို့ရောက်လာတာနင့်အမေကတော့ငါတကယ်လက်နေမြူအေးဟဲငါတော့ယူးချင်တာပဲတော်သခင်ကလည်းရှေ့ဆက်မဲ့ပုံပဲငါကိုဖုံးနဲ့မခွဲနိုင်ဘူးရီရီနင့်ကူညီပါအောင်လေတံပြပြလေးနဲ့အကြောင်းကိစ္စကိုပြောလိုက်ဆောက်အကြောင်းကိုအခြေကြီးပြောလိုက်နဲ့ဟန်လုံနေရတယ်။အေးပါမြူရဲ့နင့်အမေကြီးကိုတော့ငါကြောက်ပေမဲ့နင်တို့ကိုတော့ငါအစွမ်းကုန်ကူညီမှာပါ။ကျေးဇူးပါပဲရီရီရဲ့နင်အပြန်ကြရင်ငါစာတစောင်ထည့်ပေးလိုက်မယ်။ကိုဖုံးစီကိုရောက်အောင်ပို့ပေးနော်။အေးပါငါတေချပေးပေးပါမယ်။ကိုဖုံးတက်လေနင်နဲ့အရန်တွေ့ကျင်နေရှာတာငါတော့သူ့ကိုကြည့်ရတာစိတ်မချမ်းသာဘူးဟဲ။ငါလည်းကိုဖုံးကိုတွေ့ကျင်နေတာဒါပေမဲ့အခြေအနေကနေမြင်တဲ့အတိုင်းပဲလေအမေကအလွတ်ကိုမပေးဘူးဟဒီစာသူ့လက်ထဲတော့ရောက်ပါစေနော်ဆက်ဆက်နော်ရီလွဲချော်လို့မဖြစ်ဘူးစိတ်ချစမ်းပါဟကျေးဇူးပါပဲရီရဲ့ဒီမှာစာရီအိမ်ထဲဝင်မလာခင်လေးကရေးထားတဲ့စာကိုရီရီလက်ထဲပေးလိုက်တယ်ရီရီမပြန်သေးဘူးလားရုတ်တရက်ဝင်လာတဲ့ဒေါ်ဝင်းခင်အကြောင်းရီရီတို့နှစ်ယောက်လုံးလမ်းပြန်သွားတယ်ရီရီကလက်ထဲကစာကိုမတိမတာနှစ်ယောက်ပေးချမှချထားတော့စာအုပ်သေးသူထိုးထည့်လိုက်တယ်။ဒေါ်ဝင်းခင်ကတော့ရိတ်မိချင်းရိတ်မိနိုင်တယ်။အခုပဲပြန်တော့မလို့ပါ။မြူငါပြန်မယ်နော်။စာအုပ်ကိုလိုက်တောင်းလို့စိတ်မဆိုးနဲ့နော်။ငါအကူကရှာနေတာမို့လို့အလောတကြီးလာတောင်းရတာပါ။နောက်တခါနင်ဖက်ချင်တဲ့စာအုပ်ရှိရင်လဲလာယူနော်။အေးပါရီရီရဲ့။န
Nayao Tamaga talking with Shima at a pound in it. Coupon ye, you do coupon now go like cable, some yell I be. Did a castle be, you know, you do tuck where your mum hope babble. You see, I say out loud, I got pumped the yaw canamany. A lot of ye like bon yari. Sama payari, yanidi. Saga legu, jenny and pecker to do we need it. The case of chitune, bounce on yame yiga, do we see a town no more. Tasso to bago do we mini darling. You sama, sajang it don't jound up, barry. A diga a chagaro, you do not like me, sorry, a town may pity. Edido to piercing the ashira, what me don't piercing like day. Mugo cobby, team mugani, tatuabu gala matti, jodin pietayame. Japan male yentine are to garo mu. To be like this, I go pong let a yaw to abu tijabare. Palule suro, jijigo muga yone. To come ya murugo, kuni genura, a tongue made the yaw lake di rabe. Sayo to abuga, shanum yi di jabare. Sao, pimp out the etema, go pong the yaw tail and domla. You limit the talu that trap you with two zami dole. Miwa goro same as say is it. Your lince drip ya on long me get at the mew. Quin loba. I mean, Mati on to Botare always out of Guyuga. In a wigani, Kota Kedole, Mutioga, Zayoni Mide, Mimia, Midamla, Dine Maturu Jaja, a miruga in Mozanide, Mia Machidole, Jayon Lion will pop you be, Mutia Sariga, Tintar any other, Agon Peter Kede. And you did see how needed Quihon Tangule, Mamun I know way, Copon Sounding me, Sure at Dine, a Piedwine Lagedole, Tintar any at Yado, Chutacon Machi. Tanya Yaga, a mountain mamma, Tanka Nimela, sorry at Dune, Lither Line or Cotti Dole, but winching at the same need. The case, Coupon so so yaw lavo, gown marry. A cool team, but out on she navy named Tibu. Mount ye tema de out a yenny yarrow, a kuma, just say, Winari. Piato Piella, Dosia, Lamshi, Tiniaga, Lanza Talem Hodo, Doyomne Luma Piadanza, Tago Tilo, Tiniao, the main chain like him today. So swinging a jee, who like their quid and jaw. Jatimia Piangane Tadore. Nyan Lavaro Coponye, so be that down tani yarore. Yawya met a team, yaw lali, Mugaro Shimoya libabe. A coaching and made room yat the inu yakata. New machine meta di doye. Dota home home tabi lailama. The Jababi. Copon laro mem hopu sura. Muguga might davali. Copongo aku yunzamida guga mara. Coponye. Mugu do the king latte at domepo. Wetu rega lumia. Chitu shui inta matazin elu shinga anina can now so made it the bola. Gomari, she made lule mazi, a chiluzangangi low barrow. Digam yugaro, a chinna good cock of lay lagged at chilu mighty bony. Go pong upon your lint hadamia, along yachu can lay at the rubabe. Go bagas go then around. Duga yamalare epi. Tumalayan that the long we are a mesurago, Matirala. Oh, Matirala, hold out babu. We mesura, tia neu, look dora. Salari, Nyirigo, Lacone, Putto Lady, Mazami, Muli Nome, Among Yishido, Indianoma, Chetuga, Malaroma, Mimiga, Begumia, Agudiji, Dania, O'Malley, Bianzia, Ame Shire. I told you, Yema, Baby, Nina, Madamia, Tinny Bungaro, a year tega luring me, a beer poli mescari, Gangliga, Lama Curari, Bella Comley, Mazagan, Tumiamia, Pietome Hago, Paduga, Zaguli, Boyalchemale, Ely. Mingleguga, Nanzo Tarabai, Menapian the Bagasu, Mingala Sang Arome Hago, the Tatione Kubi Umre, Dodo a Shame Rabahe. Oh, D. A pitney Shumjas Garigo, a yim signai abau. Shimbete Yasiam she on Nazi Niroma, Dis Garile, Nazi Mutato Pumalani. Yesterday, Coponye, Lugia like that. Nay ye lay shrene took lee by gar, Lil and eighty lenine, a la lengu bianduani de mu, a mount digam ye wound some gang ye genie. Tolu yem ya womale, ye ye saru within it. You ain't bawa yaw do, talking windy out ain't dango miga, and she would so be tiny. No ne yenne, two would like me shabby, kind it, and me whom ye know, but one ne are. A togo me be, but my pitcher like day. A me, new coro miga legide. A me me alone nigga, no talo temae, ni nide. A me de louti one any lay me lum mutinge. A me ya. Yanare the mule, pass a gamma masuwe. When they went that genuine journey at Bunine Junire. A me? Shaji ting him, you will lare the mule, a mega trip at Ari. Mugaro a meeting with my two tongue who liked it. Dami near pass a gamma mabiobe. We pen would join it at Zadi. Mule a mega,
ဘာအပြစ်တင်စကားမှမဆိုဘဲနှစ်သိမ့်အပိတ်နေတဲ့အခိုက်တံမှာလဲမြို့ကအမေစိတ်ချမ်းသာဖို့အရာအလုံးလက်ခံတော့မယ်လို့စိတ်နှလုံးဒုံဒုံချလိုက်တယ်။မြို့တော်သခင်ကိုလက်ထပ်ပါတော့မယ်။တော်ဝင်အင်းရဲ့အပေါ်တဲ့အခန်းတစ်ခန်းမှာမမီတွေအလှပြင်မေးနေတဲ့သူတို့သမီးလေးကိုတဆိတ်ဆိတ်ကြည့်ကတော်သခင်တယောက်ကတော့ဝမ်းသာပီတိဖြစ်နေတယ်။ဒီနေ့ဟာဆိုရင်တော့သူ့ချစ်မြတ်နွေရတဲ့မြို့ကိုပိုင်ဆိုင်ရတော့မယ်နေလေ။မြို့ဆန္ဒအရာလက်ထပ်ပွဲကိုအကြီးအကျယ်ကြီးမလုပ်တော့ဘဲတော်သခင်တို့အိမ်တော်ကြီးမှာပဲလူအနည်းငယ်ဖိတ်ပြီးလက်မှတ်ထိုးတယ်။တော်သခင်ကအကြီးအကျယ်လှုပ်ချင်တော့လဲမြို့စိတ်ညဉ့်ညင်မှာဆိုလို့မြို့တောင်းဆိုသမျှကိုလက်ခံလိုက်ရတယ်။အဒီကာကတော့မြို့နဲ့သူလက်ထပ်ဖို့ပါပဲ။သခင်လေးမမကြီးအခေါ်လွတ်လိုက်ပါတယ်။လာမယ်လို့ပြောလိုက်။အိမ်အကူအတော်ကြီးကဖွားဖွားခေါ်ခိုင်းနေဆိုလို့သူကတော့မြို့ကိုခွင်တောင်းပြီးနေရာမှထားတယ်။ခဏတော့မြို့ငါအမြန်ပြန်ခဲ့မယ်။မြို့ကပါဇက်ကအင်းအင်းမလုပ်ပဲခေါင်းကိုသာခက်ရဲရဲညှိပြတယ်။မပြောပါဘူးလေ။ရှင်ထဲမှာဝမ်းနေမှုတွေအပြည့်ပဲ။ဒီပွဲဟာသူမနှလုံးသားကိုလောင်းချေထလိုက်ရတဲ့ပွဲပါပဲ။စာချုပ်ပေါ်ကလက်မှတ်တစ်ခုမျှသာဖြစ်တယ်။အချစ်မပါသလိုနှလုံးသားတစ်ခုလုံးရက်တန့်သွားစေတဲ့ပွဲပါပဲ။ဝိတိလာတဲ့မျက်ရည်တွေကိုမျက်တောင်လေးခက်ကအသာဟန်လုံနေရတယ်။မြူနောက်ကနေလှမ်းကြည့်လိုက်တော့ဝက်ကောင်းဆားလာရီနဲ့ရက်နေတဲ့ရီရီကိုတွေ့တယ်။မြူကအငုံမျက်လုံးအပြုံးမျက်နာနဲ့ဖိတ်ခေါ်တယ်။လာလေရီအဖြူရောင်ပိုးသားချိတ်ဝတ်စုံနဲ့မြူကနတ်သမီးလေးတစ်ပါးလိုလှနေတယ်။သူတို့သမီးအလှပြင်ဆင်ပြီးတော့မမီတွေကလည်းအခန်းပြင်သို့ထွက်သွားကြတယ်။ရီရီအခန်းထဲဝင်လာတာကိုမြူကလည်းကြောင်ကြောင်လေးငေးနေတယ်။ရည်ရည်မျက်နှာကလည်းမကောင်းသလိုမြို့မျက်နှာကလည်းလန်းဆန်းခြင်းမရှိမြို့နင်းသိစိတ်ထိခိုက်နေလားမြို့ဒါရီမပြောပါတော့နဲ့ဟာငါဘာမှမတွေးကျင်တော့ဘူးဒီနေ့ဟာငါရဲ့အချစ်တွေကိုမြုပ်နှံပစ်တော့မယ်နေ့ပဲငါမှဘာခံစားချက်မှမရှိတော့ဘူးကိုဖုံးကိုစိတ်နာနေတာလားငိုတဲ့အဲ့အဲ့နဲ့ရည်ရည်ကမေးတော့မြို့နှက်ခန်းလေးကမက်တက်သွားတယ်နာမည်ကြတော့လေရင်ထဲကတခုခုကိုနှုတ်ယူသွားသလိုခံစားရတယ်စိတ်နာယုံဘဲကမလဲငါသူ့ကိုမုံပစ်ချင်လိုက်တာဒါပေမဲ့ငါနှလုံးသားကစကားကိုမဆက်နိုင်ပဲထိန်းထားတဲ့မျက်ရည်ကကြာလာတယ်။ကိုဖုံးကိုမမုံပါနဲ့မြူရင်ကိုဖုံးမှာဘာအပြစ်မှမရှိပါဘူး။ဒါရီအလုံးငါအပြစ်တွေကြီးပါ။နင့်အပြင်ဘာလို့အပြစ်ဖြစ်ရမှာလဲဟ။ထိန်းထားတဲ့နေရာကိုသူ့ဘာသူရောက်မလာတာသူ့အပြစ်ပေါ့။မဟုတ်ဘူးမြူ။ငါရှင်းပြပြစီ။နင်ငါကိုရိုက်ချင်လဲရိုက်တော့ဟာ။ဘာရီလဲရည်ရည်ရဲ့နေစာပေးလိုက်တဲ့နေကလေးဆိုပြီးရီရီကတော့အချိုးအချောင်းကိုစုံလင်အောင်ရှင်းပြနေတယ်။နေပါဦးရီရီ။နောက်ကဒေါခင်ဝင်းအတန်ကြောင့်ရီရီကိုလေးတုံတက်သွားတယ်။နောက်ကိုပြန်လှည့်ကြည့်တော့ဒေါခင်ဝင်းကရီရီစီလျှောက်လာနေတယ်။မြူပေးလိုက်တဲ့စာအရေးဝင်းကိုခဏပေးပါ။ရှင်။အရေးဝင်းသိနေခဲ့တယ်ပေါ့။ရီရီကတော့ကြောက်လွန်းလို့ရက်နေရာကနေတောင်ခွေလဲခြင်းဖြစ်နေတယ်။မြူစာပေးလိုက်တယ်ဆိုတာအရေးသိတယ်။အဲ့ဒီစာအရေးကိုပေးပါ။အတိအကျကြီးပြောနေမှာတော့ရီရီကမငင်းတာတော့စာအုပ်ကြားထဲမှာညှက်လာတဲ့စာကောက်လေးကိုထုတ်ပေးလိုက်ရတယ်။ဒေါ်ဝင်းခင်ကစာကိုရီရီရှေ့မှတင်ဖတ်ကြည့်တယ်။စာကတော့သိမရှိဗုဒ္ဓဖူးနေညမှာတွေ့နေကြနေရာမှာစောင့်ဖို့မြူဖုံးတဲ့နောက်လိုက်တော့မယ်ဆိုတဲ့အကြောင်းပါပဲ။ဒေါ်ဝင်းခင်ကစာကိုဖတ်ပြီးတော့ခဏဆိုပြီးရှေ့နားကလက်ဖက်ရည်ဆိုင်နဲ့ဝင်သွားတယ်။မကြပါဘူးပြန်ထွက်လာတယ်။ရော့သစ်ဖုံးစီရောက်အောင်ပေးလိုက်ပါ။ဒီစာကိုအရေးယူဖတ်တယ်ဆိုတော့ဘယ်သူမှမသိစေနဲ့နော်။မြူနဲ့တေဖုံထွက်ပြေးသွားကြတယ်ဆိုရင်ရီရီတာဝန်မကင်ဘူးမှတ်ပါအဲ့ဒီအခါကျရင်တော်ဝင်အင်ရဲ့အပြစ်ယူခြင်းကိုရီရီတို့အိမ်ခံရနိုင်တယ်ဆိုရီရီသဘောပါပဲပါပါလီပုတ်တဲ့စကားပဲတော်ဝင်အိမ်တော်နဲ့ရီရီတို့ကလည်းကင်းသူတွေမဟုတ်တော့တခုခုဆိုရီရီတို့တေးမှာမသိအောင်လှုပ်တာကရှောင်လွှဲနေလို့ရသေးတယ်တော်ဝင်ခင်သိသွားတော့ရီရီကတော့ဝေခွဲမရတငယ်ချင်းကိုလည်းကူညီခြင်းနဲ့ရီရီတို့မိသားစုဒုက္ခရောက်မှလည်းကြောက်တယ်အင်းရောက်တော့ရီရီအလာကိုအရန်တင့်ထိုင်ဆောင်နေတဲ့တဖုံးကသူ့စီဝမ်းသာအားရပြေးလာတယ်။သွေးမရှိသလိုဖြူဖက်ဖြူရဖြစ်နေတဲ့ရီရီကိုကြည့်ပြီးကိစ္စအဆင်မပြေခဲ့လို့လားဆိုပြီးတဖုံးကလန့်သွားတယ်။ရီရီအဆင်ပြေခဲ့ရဲ့လားရီရီကခေါင်းလေးငုံရင်းခေါင်းဆက်ပြားတယ်။အဆင်ပြေခဲ့တယ်ဆိုမှပဲတဖုံးရင်ထဲကအလုံးကြီးကျသွားတော့တယ်။မြူအဆင်ပြေရဲ့လားရီရီနောက်ပြီးသူ့ဘာမှလိုက်သေးလဲ။သူကမင်းနေတော့လဲရီရီကခေါင်းကြီးငုံထားတယ်ကြီးဘာဖြစ်လာတာလဲမြို့မေစူလိုက်တာလားမဟုတ်ပါဘူးကိုတေဖုံးရေကြီးမြို့ကိုတနာလုံးလို့ပါ तू ကကိုတေဖုံးအတွက်စာပေးလိုက်တယ်စာကောက်လေးကိုတုံတုံချီချီနဲ့တေဖုံးစီကမ်းပေးလိုက်တယ်ဘာစာများလဲလို့သိကျင်စောနဲ့ကြီးရှေ့မှာပဲဖြန့်ဖတ်လိုက်တယ်ကြီးခေါင်းကိုက်လို့နားလိုက်အောင်မယ်နော်အော်အေးအေးကျေးဇူးပါပဲကြီးရေကြီးတေဖုံးရှေ့ကအင်ဒရီမပြတ်စွာထွက်လာခဲ့တယ်စာကောက်လေးကိုရင်မှာပိုက်ပြီး
偏拍来六年的德鹏，我未干的基因，伊伊个肉偏没跟得路看咋样嘞？啊，伊问三人来点肉么好备没？三人啊，把人那一股变差嘞。伊伊个肉那看个偏没标准的肉嘞，没标准也白心里嘞。伊伊个那个偏标准的嘞，没标准也白心里嘞。我个困了八路，我没标准吧不？我提一张我们没有等来路路特别没了吧？那要得，只要那里只要手干干，我没咋嘞。你偏好吧不？伊伊个。我那个别没摘麻布，我帮我爸别摘米的，我妈打比哈，都苦不麻来。我想你都没有那态度，伊家来没伊的家里嘞。哎，你那个都在当地是个人，有了这种的我苦了，谁心也也蛮好不？我帮在我们那个里里没搞一个三大杯，嘿，都个别个吃大么路嘞？爸妈人么表不哈？都来身体干你不没？你那没个啦陪啥我这边，都没伊的家里让我骗。治疗么治也不妙耶，我来身边讲大把无意义耶。国鹏呢，对呀嘛偏没，我都不么查也难不。哦，不露露偏着嘛嘞，妙耶。你们家跟多多看呢，来查也罗没好。嘿，么对不哈，我有多也搞没。那要到不偏你这，多多看要哪嘞，来查嘛嘞。你要给你把屋里查来。哦，爷爷要你啥呗？如今只要也来点妙吧呗。爷爷虽然妙耶，看上等眼睛虽然弱。赵德庆对他吧嘞，德鹏呢？给啥活了？赵德庆没得。他说：“这是边屋买了牛，牛干了，但穿烟火的爸妈收入刚那边人边来的。这是大屋买了郭德庆，刚买回去，明个外国那边来接手的呢。啊，苦了等下进来了，牛来谁抢大呀？阿婆，哎呀呀，我牛准备准备你的赵德庆干了，牛也真是个没得。”牛都过来查把脉，说的那个那个，都讲表姐表妹都也是爱说的过，真难从偏爱的，都不话的牛要来找娃娃哩。其实这多少牛个慢慢都来个台呢，他搞我妈眼里的多得很嘞，可是把屋里个慢点个摩擦个，啊，自从不过回来的，啊，天嘛冷冷躺里的，心里随个牛来人里抱到卫生被来的。牛卡里个脑干的蛋白皮，牛不空里包美丽这个，每年嘛表里的牛骨都个细细的几个表里的，拉来点牛耶。你哈，我不也买呗？我个乐看比如接受吧呗哈。我听你老张表来说啦，你看蛮美蛮好不？好的，听你都是给我表里啦，都说蛮都个人来对的，别怕没。牛都不话的要哪位说个这个，牛么再的也阿龙个，都个真的耍变色嘛吧？阿弟家个都那么没有心理不吧呗？阿大爷爷嘛，一两表扬没所谓没嘞。如果生命长了路大，花一天不咋样子嘛？都过人家嘞，一两的花个冷冷么没得，一两大王个摊上不落安你的嘞。都为没嘞，年年年年都那么没有个，前面为细节性的事故了，把阿妈炸了没？俺那个得吃点牛，你们在屋头的伢人，阿龙阿个表扬吧，俺就稍微变短没，这可为俺长寿表扬呢。我古罗不着嘛，差不多吧呢哈。到德庆个老家里，零零零零表里边没，有谁对个罗得碰是要你的？啊，可惜嘛，有八路也没来，虽然罗刚刚对的。到德庆个没有八个人看来比，在你对的个地方，屋里个老屋里三人个特别没有个身边你的。到德庆这要个罗，头都没有几笔，不是没谁呢？有没哪个罗没表没言呢？没个啦，请你来为哩。哦，德庆里个对个要你的哦。在那个大条路外，十三百八着着，那德庆里路么可玩呢着？都得每个游着，都得买皮鞋买不？到文庆嘞，过一年新个得买着鞋着，单车龙公园里面嘞，德庆里个得每个新年牛年新年那个级别，过得每个龙七上都来台特别来鞋那个的着，这阵这阵你鞋着买路最美那个的着，你那宝马万达金龙木里个，么跑来么皮来皮里嘞？德米撇头，轻轻哒哒，你也不着。杜妈，妈瑞老米讲老米话来没？德米一包一三米米米嘞，让他也蛮好。大瑞个，德米个刚啥时间嘞？谁讲话呗？啊，苦了，苗林他的路撇拉开了么？头部他个也嘞，不拢几个咋多嘞？后那个老爷拽着，让他也没蛮好。大德米个，米要时间嘞，没跟掉也谁个德米讲嘞？等你一个拿来来把没？对面个老伯个，把家门一撑转嘛，把路送得么啦？虽然说，你个人个来比，找得看哟，每个人皮都有点蛮好。那龙那只古龙，有难皮么啦？他蛮好，吃多不麻烦，十比得啥送得么啦？虽然说，有不麻烦，目的吧嘞。这要得跑表里讲嘞，一辈子也是搞得你个咯。
မိခဲကိုရင်းနဲ့ပတ်တဲ့အလားတိတ်ဆိတ်သွားတယ်။အိမ်မာကြီးဘော်ကနေလက်တွဲဆင်းလာတဲ့မင်္ဂလာမောင်နှံထံသူတော်သခင်နဲ့မြို့ကိုကြည့်ပြီးတူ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 နဲ့ချီးကျူးနေတဲ့သူတွေကအများသားနှစ်ယောက်သားနေနေလာရွှေနှင်းမြလိုလိုက်ဖက်ညီကြောင်းမျိုးရိုးစာတီအင်မတန်ခွဲခြားတတ်သောဒေါ်နန်းတော်ဝင်ကအိမ်အစေးရဲ့သမီးကိုမြေးချွေးမှတော်ရခြင်းကြောင့်မြူကန်ကောင်းကြောင်းအရေးပတ်မဝင်အောင်ပြောနေကြတယ်။မင်္ဂလာမောင်နှံကိုကြည့်ပါတော်သခင်ကအမြဲလိုလိုလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါဂျင်းအင်းကြီးဘောင်းမီရှိကိုဝတ်ဆင်တတ်တယ်။ဒီနေ့မှာတော့မင်္ဂလာရင်လေစီကတုံးနဲ့ပိုးချိတ်စင်ပစိုးကိုဝတ်ဆင်လိုက်တော့လူကြီးလူကောင်ဟန်ပန်မျိုးဖြစ်နေတယ်။မြူကလည်းဖြူစင်တောက်ပနေတယ်။ဖြူနှုတ်နေတဲ့အသားရည်ပေါ်မှာအဖြူရောင်ပိုးသားချိတ်ကလေးဆင်လိုက်တော့နတ်မိမဲလေးလိုလှပကျော်ရှင်းနေတယ်။ခေါင်းစာချိတ်ဆုံးဆင်ထားတဲ့စိန်တွေရဲ့အယောင်အဝါကလည်းတလက်လက်ထနေတယ်။အားလုံးကတော့ပါဇက်ဟောင်းသားနဲ့ငေးကြည့်နေကြတယ်။မင်းမြပြူလေးနဲ့သမီးရှင်တွေကမြို့ကိုငေးကြည့်ကအားကြကြတယ်။ဒီလိုဒိဋ္ဌိကျေးချမ်းသာပြီးမျိုးရိုးကုန်ကြီးမားတဲ့အိမ်တော်ကြီးရဲ့ချွေးမှဖြစ်ချင်ကြသူတွေကများတယ်မဟုတ်လား။ဒီတဲကမှမြူးမြူးဆိုတဲ့မိန်းကလေးကထိပေါက်လက်မှတ်ရလိုက်လိချင်းကံကောင်းလိုက်တာဆိုတဲ့စကားကိုကြားရတော့မြူးကခနှိုးခနဲ့ပြုံးလိုက်တယ်။"အော်၊ကံကောင်းတဲ့လား။မိခင်လိုပဲအားလုံးကမြို့ကိုကံကောင်းနေပဲထင်ကြတယ်။"ချစ်သူနဲ့ကြွေကွင်းရတော့မယ်မိမတယောက်ကိုရော"ကံကောင်းတယ်လို့ဆိုနိုင်တာလားဘရုံမှာကြာပန်းကြီးပန်ထားတယ်လို့အားကြနေရောလားတကယ်ကဘရုံမှာကြာပန်းကြီးမဟုတ်ဘူးချိန်ဆက်ကြကြီးပါရှင်ယူလိုသူများရော့အင်းလိုတောင်ပေးလိုက်ချင်ပါတယ်တော်ဝင်အိမ်တော်ကြီးကသူများတွေအတွက်တော့ရွှေနှဲအိမ်လို့ထင်ကောင်းထင်နေပေမဲ့မြို့အတွက်တော့ငရေခန့်နေမချားတယ်လို့ပါသူတို့သားကအပြုံးမျက်နှာနဲ့လာရောက်သူအားလုံးကိုနှုတ်ဆက်နေတော့လေသူတို့သမီးကတော့ပြုံးရခြင်းမရှိတချို့များဆိုမျက်နှာတီကြီးနဲ့သူတို့သမီးကိုတတိမြေချွေးမှဖြစ်တော့မန်တက်နိုင်တာပေါ့အင်းလူတော်ပြောကြတယ်။သူတို့ပဲကံကောင်းနေပြောလိုက်သူတို့ပဲအားကြတယ်ပြောလိုက်မန်တက်တယ်ပြောလိုက်နဲ့စကားအမျိုးမျိုးထွက်နေကြတယ်။မြူတယောက်ကတော့ဒီမင်္ဂလာပွဲတွေကဘလို့ထွက်ရမလဲဆိုတဲ့အကြောင်းကိုတစ်ချိန်လုံးတွေးနေတယ်။သူမခေါင်းထဲမှာတစ်ဖုံးနဲ့တွေးဖို့အရေးသာရှိတယ်။မင်္ဂလာပွဲကိုတော့စိတ်ဝင်စားခြင်းမရှိ။မနီမဝေးမှာမိခင်ဖြစ်သူကလှန်လှန်အကိခတ်နေသေးတာသမီးကိုတထေးကတော်ကြီးဖြစ်စေခြင်းနဲ့ဆိုတဲ့မျက်နှာမွေးအမိကတော့ငကလေးတောင်မပါရှာအဝေးစားလေးတစ်ခုတက်လွင်နေလို့သာတော်သေးတယ်။မြို့မိခင်ကိုကြည့်ပြီးဝမ်းနည်းလာမိတယ်။သမီးဖြစ်သူမင်္ဂလာပွဲမှာမိဘများကတောက်တူမရလုံနေရတဲ့သူတို့သမီးမအေးဆိုတာရင်းနှီးသူကလွယ်လို့ဘယ်သူမှအရေးတူမသိကြ။မိခင်ရဲ့အရေးအခြေနဲ့တော်သခင်မြို့ကိုလွတ်လွတ်ပြီးမဲ့အချိန်ကိုသာမြို့ကစောင့်စားနေရတယ်။ဟိကောင်တာကြီးလလန်းပြကခေါ်လိုက်တဲ့ဇပွဲဝိုင်းတို့မြို့ကိုခေါ်ကတော်သခင်ကသွားတယ်။တို့ဇပွဲဝိုင်းမှာယောက်ျားလေး၄-၅ယောက်လောက်ဝမ်းခွဲထိုင်နေတယ်။သူ့တငယ်ချင်းတွေဖြစ်ပုံရတယ်။ငါကောင်ကြီးတောင်ကောင်းစားသွားပြီ။မျက်နှာကြီးကပြားရည်လောင်းထားတယ်လို့ပါပဲလားကွာ။ဟုတ်ပါကွာ။တော်သခင်တို့မိမရတော့ငါတို့များလည်းအားကြပါရဲ့။အားကြရအောင်ယူမဲ့သူရှိလို့လား။မရှိလို့အားကြရတာပေါ့ကွာ။ရှိများရှိကြည့်ပါလား။မင်းထက်အရင်ရအောင်စောင့်ပြစ်လိုက်မှာ။တယောက်တစ်ပတ်ဝိုင်းစနေကြတဲ့ဝိုင်းမာနေဖို့မြူကစိတ်မပါသူတငယ်ချင်းတွေကလည်းဟော်ဟော်တိုင်းတိုင်းနိုင်လာတယ်တခါတခါများဆိုမြူမှာပါးလေးတွေတောင်နှီးမြန်းရတဲ့အထိပြောရေးဆိုရေးကြတယ်ငါကောင်ကြီးဟာအဲ့လောက်ထိလည်းမကြေညာပါနဲ့ကွာမင်းတို့သာမှန်သိပါတယ်တော့ကြသူတို့သမီးလက်လေးပြုတ်ထွက်သွားပါအောင်မယ်တငယ်ချင်းပြောတဲ့အတိုင်းတကယ်ပဲအကေးပိုလို့နေတယ်မြူကတော့မနေနဲ့မထိုင်တဲ့ဖြစ်နေတယ်သူ့ကိုယ်သူလည်းအကေးပိုလို့နေမှန်းသိတယ်ဒါပေမဲ့အပြောကားတစ်ဖက်တခုခုကိုစိတ်လေးတည်တယ်လို့မျိုးလည်းဖြစ်နေတယ်။ဘာကိုစိတ်ထဲကထားပြီးလေးလံနေလဲဆိုတော့သူကိုယ်တိုင်သေချာမသိ။ငါဟိုဘက်ခဏသွားအောင်မယ်။မြူတော်သခင်နာသူတူတူလေးကပ်ပြောလိုက်တယ်။သွားလေမြူ။ပြီးရင်ငါလည်းလိုက်လာခဲ့မယ်။မြူလက်ကလေးကိုအသာလှုပ်ပေးလိုက်တယ်။ဘာကြောင့်မှမသိသူ့ရင်ထဲစူးကနေဖြစ်သွားတယ်။မြင်ကွင်းလေးကမပြောင်းမချင်းတော်သခင်မြူကြောပြင်လေးကိုငေးနေမိတယ်။ခဏလေးလက်လွတ်လိုက်ရတာကိုတဘွားလုံးစာဝေးသွားတယ်လို့ခံစားရတယ်။မျက်လုံးကြီးလည်းကြွကြပါအောင်မယ်သားကြီးရ။အဲ့လောက်လေးကိုမျက်စိအောက်ကအပြောင်မခံနိုင်ဘူးပေါ့လေ။လိုက်ချင်လဲလိုက်သွားပါ။အေးပါလေညာကစားဆိုတော့ဒီလိုပါပဲ။အရှုသမားမင်းစော်ကပြောတော့အားလုံးကဝိုင်းရကြတယ်။မယောင်မလဲလောက်ကမိဖို့ကြောင့်ဘတ်တို့မြူကရောက်လာခဲ့တော့လေ။ဒီကနေဘလို့ထွက်ရမလဲဆိုတာမစင်စားမီ။အပြင်ဧကန်းနဲ့ခြံထဲမှာလူတွေကလည်းခြေချင်းလိမ်နေတော့လေမိဖို့ကမ်းမှာလူရှင်းနေလို့တော်ပါသေးတယ်။ဒီကနေဘယ်လိုများထွက်ရပါလဲ။ရီရီပြောတာတော့ကိုဖုံကားခိတ်ဆင်းသွားပြီတဲ့။ဒီတခါမတွေးလိုက်ရရင်တသက်လုံးဝေးရတော့မယ့်အဖြစ်။အော်မြူဘာလူချင်းလို့လဲ။လူချင်းသားရှိဒေါ်ကြီးကြီးမုံကိုပြောလိ။ကြံရမရဖြစ်နေတဲ့အထဲဒေါ်ကြီးကြီးမုံကရောက်ချလာတော့မြူကရောင်းလေလေလှုပ်ရပြန်တယ်။ဒေါ်ကြီးကြီးမုံဆိုတာတော့ဒေါ်နန်းတော်ဝင်ရဲ့သစ္စာကံမြူမိဘတွေကတော့ဒေါ်နန်းတော်ဝင်ရဲ့အစီအကံမျှတသားပါ။အ
အခုမှသာတမီးပေးလို့ခမတ်တော်ရမယ်သူတွေပေါ့တော်သခင်ကတော့ဒေါ်ကြီးမုံရဲ့အချစ်တော်ငငယ်တုန်းကဆိုရင်တော်တကင်းနဲ့ကစားကြရင်သူ့ဘာသာမတော်တဆလဲချမိတာဖြစ်ဖြစ်ထိခိုက်မိတာမျိုးဆိုရင်တော့မှမြို့ကိုပဲတဲကြီးမဲကြီးမှန်တတ်သူတကယ်ကအနိုင်ကျင့်ခံရသူကတော့မြို့ပါမျက်နာကြီးကဟင်းဘက်ပါဆိုသလိုသူတို့အင်ကြီးရှင်တော်တကင်းဘာလို့လို့အကောင်းမြင်တတ်သူပါဩဒါကြောင့်လဲတော်တကင်းတယောက်ထိနိုင်ကျင်းနေတာဖြစ်ပါလားဩဒါကြောင့်လဲတော်တကင်းတယောက်ကထိနိုင်ကျင်းနေတာနေမှာပေါ့အဓိကကတော့ဒေါ်နန်းတော်ဝင်းဆိုသူကြောင့်ပဲဖြစ်တယ်။မြေးစိတ်ချမ်းသာဖို့အရေးအဓိကတွေးနေတဲ့သူပဲဖြစ်တယ်။တော်သခင်ကသာအပျော်လွန်ပြီးနေမိနေရနေတော့လေ။အိမ်တော်ကလူတွေကတော့မြို့ကိုမျက်စိတောက်တောက်ကြည့်နေကြတယ်။မြို့အမှုအရာပြက်လို့ကတော့ဒေါ်ကြီးမုံတန်တရားဝင်လာနိုင်တယ်။ပြီးတော့တော်သခင်ကိုရှောက်တင်နေဦးမယ်။အော်မြို့ပိုက်စာလို့ပါဘိုက်ကလေးကိုပုတ်ပြရင်စာချင်အောင်ဆောင်ရသေးတယ်။အော်ဟုတ်သားပဲ။မြို့တို့မနဲ့တေကဘာမှမစားရသေးပဲ။တခင်လေးလည်းစာနေမလားမသိ။တခင်လေးကအစာခံလို့မရဘူးမြို့ရဲ့။ပြန်ရခတ်သွားတဲ့ဒေါ်ကြီးမုံကိုမြို့ကအမြင်ကတ်သွားတယ်။ဘိုက်စားရဲလို့ပြောတာမြို့ပါ။စိတ်ပူတော့သူတို့တခင်လေးတဲ့အံ့ရောပဲ။အိမ်ကြီးရှင်များချစ်သူခင်သူပေါ်များလိုက်ပါပြီ။အဲ့ဒီအထဲမှာတော့မြို့မပါဘူးဆိုတာတော်တခင်သိပါစေလေ။ရှေ့လျှောက်တခင်လေးရဲ့ဝေယဝစ္စာကိုမြူကပဲတေချာတာဝန်ယူရတော့မှာနော်မယားဝတ္တရာ၅ပါးဆိုတာရှိတယ်မလားတခင်လေးဘာမကြိုက်ဘူးဘာကိုကြိုက်တယ်ကအစမြူကလိလာထားပါမသိရင်ဒေါ်ကြီးကြီးမုံစီလာတင်လို့ရပါတယ်ဒေါ်ကြီးမုံရေတံကိုကမထိတထိနဲ့တေချာတာတော့ဒေါ်နန်းတော်ဝင်လို့မြူကိုလူလားပုံပေါ့ပါတယ်မယားဝတ္တရာ၅ပါးဟုတ်လားတော်တခင်ကိုမိမပေးစားတာလားအစီကံမွေးခိုင်းတာလားဆိုတာခွဲခြားလို့တော့မရဘူးဒီကမြူကလည်းအနိုင်စားခံမဲ့လူမျိုးမဟုတ်မြူစာနေတခုခုယူစားလိုက်နော်ဒါကသခင်လေးဘူးဆိုတော့ရောင်လို့တော့မထိလိုက်ပါနဲ့သခင်လေးကသူနဲ့ပတ်သက်တဲ့အရာတွေဆိုအခွင့်မရှိပဲကင်နာမကြိုက်ဘူးဒေါ်ကြီးကြီးမုံပြောတာနားလည်လားမသိဘူးဒါကဘာစကားပါလဲဘာကိုရည်ရွယ်တာလဲပြောပြောဆိုဆိုမပြေးယုံတမဲခြေလမ်းနေနဲ့ထွက်သွားတဲ့ဒေါ်ကြီးကြီးမုံကိုအကဲခတ်ပြီးမြူကနောက်ဖွေးတကားသူအမြန်သွားလိုက်တော့လေခဏစဉ်းစားမိတဲ့အခိုက်ထမင်းစပွဲသို့ပြန်ကပ်လာတယ်။ပခုံးမှာတင်ထားတဲ့ပိုးပွားကိုဖြုတ်ကာစပွဲပေါ်ကိုဖြန့်တင်လိုက်တယ်။တော်သခင်စင်ထားသမျှလက်ဝတ်လက်စားတွေကိုထိုးပွားလေးကိုထည့်ပြီးအထုပ်တထုပ်လိုထိုးပိုးကစပွဲပေါ်မှာထားလိုက်တယ်။ခေါင်းကနေခြေဆုံးစင်ထားတဲ့ပစ္စည်းတွေကိုချက်လိုက်တော့မှနေရထိုင်ရတာအနည်းငယ်ပေါ်ပါသွားတယ်။မြူထွက်သွားတဲ့ဆိုရင်တော့မှတော်သခင်နဲ့ပတ်သက်တာဘာမှယူမသွားခြင်း။ကိုမှဝတ်ထားတဲ့အဝတ်အစားကိုပြန်လဲဖို့ရအချိန်မရှိတော့လို့သာပဲ။မြူကိုဖုံးနောက်ကိုအမိလိုက်ရအောင်မယ်လေ။နောက်ဖေးတကားကထွက်ပြီးအင်ကြီးရဲ့အစွန်နံရံဘက်မှာကတ်တွေပြီးရောလျှောက်လာခဲ့တယ်။ခြံထဲတစ်ဖက်မှာတော့ဧည့်သည်ရဲ့ကားထားရနေရာဖြစ်ပြီးတစ်ဖက်မှာတော့မင်္ဂလာအိတ်ခံပွဲလုပ်တဲ့နေရာဖြစ်တယ်။မြူကကားရီထားတဲ့နောက်ဘက်ခြမ်းကနေထွက်လာခြင်းဖြစ်တယ်။မြူမိခင်ဒေါ်ဝင်းခင်ကတော့ရောက်လာတဲ့ဧည့်သည်တွေကိုတောက်စရာများချပေးနေတယ်။မြူကိုမြင်သွားလို့တော့မဖြစ်။နောက်ကျောဘက်စီကနေရိတ်ခနေပြေးသွားပြီးကားမဲကြီးဘေးမှာထိုင်ကာကွယ်နေမိတယ်။တော်ဝင်းခင်ကလည်းညံ့သူမဟုတ်သူမနောက်ကနေအဖြူရိတ်တစ်ခုဖြက်ခနေလွှားသွားတာကိုသိလိုက်တော့လေအေးမပါသလိုနေလိုက်တယ်ရက်ထားတဲ့ဂါဒန်ကြီးကိုအကာအကွယ်ယူပြီးတော့ခြံပြင်ရောက်အောင်အမြန်ထွက်ခဲ့တယ်မြူရှိသူတက်စီတစီထိုးရိုက်လာတယ်မင်္ဂလာပွဲကိုလာရလားမသိပြင်းပြင်းစစ်စစ်အမျိုးသမီးနှစ်ဦးကကားပေါ်ကဆင်းတော့မြူကလည်းဘာမှတုံ့ဆိုင်မနေဘဲတက်စီပေါ်အလောတကြီးတက်လိုက်တယ်အမျိုးသမီးနှစ်ယောက်ကတော့မြူကိုထူဆန်းစွာကြည့်နေတယ်ကားကြီးကွင်းကိုအမြန်မောင်းပေးပါရှင်ကားမှန်တကားကိုပိတ်မဲ့အပြူမှာတော့ရုတ်တရက်ကားမှဆုပ်ကိုင်းလာတဲ့လက်တစုံကြောင့်မြူကအထိတ်တလန့်ဖြစ်သွားတယ်။ဆိုဆိုကအမျိုးသမီးနှစ်ယောက်ထဲကတယောက်ပဲဖြစ်တယ်။ကားမှန်ကိုဆုပ်ကိုင်းပြီးမြူကိုစိမ့်စိမ့်ကြီးကြည့်နေတယ်။ဒီမှာညီမခေါင်းကပြုတ်ကျသွားလို့အမျိုးသမီးကစိမ့်စရိုးလေးကိုကန်ပီးရင်ပြုံးပြတယ်။တော်သခင်စီကအဖိုးတန်ပစ္စည်းမယူခြင်းမဟုဆိုမှစိမ့်စရိုးတစ်ခုကပါလာခဲ့ပြန်ပြီ။ကျေးဇူးပါအမ။ပြောပြီးတာနဲ့ကားဆရာကလည်းအလိုက်တိစွာကားကိုမောင်းထွက်ခဲ့တယ်။အမျိုးသမီးနှစ်ယောက်ကတော့ရောင်နန်းနာလေးကျန်ခဲ့တယ်။စရိုးကောက်ပြလိုက်တဲ့အမျိုးသမီးကတော့မြို့ပုံစံကိုကြည့်ပြီးတခုခုတော့တခုခုလို့အတွင်းနေချင်နေတယ်။တက်စီပေါ်ပြသွားတဲ့မြို့ကတော့ဖျားသာတနေရတယ်။ဖျားဖျားကိုဖုံးစီနေကမထွက်ပါစေနဲ့ဦး။တက်ဖုံးစီရောက်ဖို့စိတ်လောနေတော့လေနောက်ကနေတော်သခင်တို့လိုက်လာမှကိုလည်းစိတ်ပူနေရတယ်။အခုချိန်ဆိုမြို့ထွက်သွားတာသိကြပြီလား။တော်သခင်တယောက်ဘလောက်တောင်အမျက်ဒေါသထွက်နေပြီလဲမိခင်ဖြစ်သူဘလောက်ငိုရှာမလဲ။အိုးမတွေးကျင်တော့ပါဘူးလေ။ငယ်ရွယ်သူတွေကတော့
ตลอดสิเมียได้ด่าไล่ป้าสิเมียขันซาได้จ้าตัวพี่เด้มิวเดียวเลยบ้าเล่าไปสิ่งนี้ปุ่งบีบีชิดตัวเต็มเนี่ยไม่เล่นอะไรกับผมเหรอโดยที่เหงาตัวตึงเหงื่อจริงๆสกังเล่าส่งจานนี้ด้วยโดยจีมงาสกังกูพี่มาพี่ยี่ด้วยจ้าน้าวกันนี่ตายยันนี่ยังโดยจีมงบ้าพี่เสียชีรู้เลยน้าวเลิกกับตัวเมียจีรู้โดยจีมงาเขาอยู่กับลีเน่ แต่คืนนี้มันนักเรียกป้ามาไม่สายดีบุ๋มมาละเอร่าทอจีเจมูตะคืนนี้ด้วยสาสิยาเปลี่ยนบีทาวาเลยมิวเลยยาวนี่เลยเขาด่าไปตัวมันนักเรียกป้ามาไม่สายดีละคุ้มมาไปไม่ยาวหรอกสาลาตัวลุงได้จังเลยมิวมีบุ๋มกันกูทัดตัวเราจะนอนไล่ลากันไหมทอจีมูมีบุ๋มกันเปลี่ยนตัวเลยตัวตะคืนอ่ะเลยตั้งเงี้ยจริงๆกูนึกเสียบีทอจีมูเนี่ยมากกว่านักการไล่เขยมิวบอกกันว่ามาเจ้าอยู่จีรุยันนี่เลยทอจีมู ตัวเล็บพับยึดได้เลยสุดเลยตีเนี่ยโดยจีมงจีนี่เอาจีไรเด้มิวบอกมาด้วยยาเว่สบายบอกมาอัดทบทุกตาเย็นด้วยยาเร่แม่นักก็มิวบอกคงบอกว่าจะจ่ายลิตรหนึ่งร้อยเปอร์วะตัวเด็กคนนี้เชิงเงินพี่ตัวเร่โดยจีมงนักก็เลยจีไรโดต้องลงนี่เลยโดยตะเคียนก็ด้วยยาเร่กูจู่รู้เนี่ยมีเทมาร์ตะเคียนเลยยังอัดทบทุกตาสบายดูตัวเช่าตัวเร่พี่จีไรโดแม่นักก็มิวบอกตัวเส้นไปไรเดียวแล้วเวลาสาย ทารีโกจีเจนอาเปียนพาอธิเบลสุราโรโดตะเคียนกำลังตีเลยชาชาจันอะคุชเจนชาชาจันโดตาดจีโอชาไลเดตุแตงอาอีมาจีตะคุลงเฮงทัดตัวเลยอะทูโกยูกาเอเกมะทัดลาโรคุณาตุตังเอเจนุกาบาพิดาเลสุริเอจีเนจีเนจาร์เองโดจีเอจุนลุมยากาเลชิวชิวยูยูเนยาวลาจาร์ดีเทมาบอร์เรกานิเซนลาเรทอนันโตเวนเลปาร์เลอะคุชเจนมีมีชาชา ด้วยอย่างชาจ้าแม่ไม่ให้เขาไล่เด็กแต่เนตูยันนากาเลนี่เย็นนี่เลยพ่อไอพี่นี่ร่าเริงมีเย่ไม่ถึงตามแล้วนะชิไล่จ้าพ่อไอเด็กจ้ารู้ตัวเมียน่าโดนด่ากับเจียวตัวเลยมิวมิวทับเจียวตัวไปตัวกูจะนอนมาด้วยด้วยอย่างชาเมย์ยันยีรินเนี่ยยันตายน่าเริงมีอยู่จีบีโดนนั่นโดนมาวันนี้ล่ะเลยมีกับเปรุงกามาโดยมีอีจ้าบุรามหู อะคุณมิวสุเรจูกามาลิจังดาเนี่ยขมยันเนี่ยยิ่งใจยาบีชาบีบ้าเมียเฮ้ยเว้นเขี้ยเช่โดนนั่นโดนเวียนแรงกดดันจ้าโดนเวียนเขี้ยงาเราเปียกขัดตัวเลยแต่มีไม่ดีแล้วยิ่งจีจีจีนี่เลยจ้าก็ไม่รู้ทัดตอนแม่มาตีไรบุอะคุณเราไม่ว่าเลยขมยาพยายามยาเราไหมเจ้าบ้าบีมามาจีกำลังกระจิมะยิ่งแต่มีเป็นมาเลยโดนนั่นโดนเวียนใหญ่เลยตัวเบาแล้วว่าพี่เอาเงินตั้งแม่ยาเลย จะมาเลยไม่ตีไรเปล่ามามาจีเอปฏิบูสุรามาพี่นายมูงาพี่สิเดียวไปทับยี่ใครนำล่ะมาเข้าเปล่ามามาจีเอโดนเวงเข่งกันดูพันมาเจ้าแม่เนียร์เลยลูกทับยี่ตัวจริงแท้ของกันในเชื่อสงสัยนั่นสิ่งนี้ป้าตัวรอโดนนั่นโดนเวงกันเชื่อมเนียร์เลยโดนตะเข่งกันบ้ามาไม่เบี้ยวเองพ่อเอชิมามิวทางเองเด็กทุกคนเปล่าเลยเด็กโดนตะเข่งเล็กเด็กกันทุกคนอยู่กับพี่สิริยี่จีนี่เลยถ้าเราไม่เบี้ยวตรงนี้จะก้าวเมียทุก เจ้าเนี่ยดูเลยอันนี้น่าจะไว้เป็นชาเก๋ยูบุมาด้วยยังประตูมาเองยามลาจานี่โดยตะเคียนไม่เบี้ยวเอ็งกูอารมณ์จะเปียดเลยทว่าจานี่คนก็อธิลูไรอาจารย์เนี่ยเรียนเมฆลาเวก้าถือว่ามีทัพยี่ตัวเราอยู่สู้จีเดียร์เช่นนี้ก็เอเดรีกาเลยอะคุเวเปียร์เราไม่รู้ทายาไม่รู้ทายาไม่รู้เนี่ยยูยูเตเตพินี่เลยที่เช่นนี้กูเอ็งนี่ก็นี่ทว่าเราเนี่ยตะเคียนก็ไม่ทิ้งไหนเด้ลูจีไม่มีอะไรกูรู้อาณาบ้าเอเบีย จะนอนรูเมกลาเวกูสักเจ็ดมาบ้างวะจะเอาเลยสั่งไปจ้าบ้างเนาะจะนอนรูดมีกาสิกาวิทว่าตัวรูบ้ามาจ้าเสียบ้างเนาะจะนอนชอบไปเพียงโคลามาบ้าลูจิเมนูสั่งขยันเลยจ้ะถ้าเกิดอาณาอยากบ้าเลยเชิดรูมอดรูพี่นี่เรตัวตะเคียงกูพ่อเองนี่ตั้งเงี้ยจริงก็น้ำเลยนายพี่นี่จ้าเลยอารมณ์กันเลยตัวตะเคียงสกาวน่าท้องจ้าลูเนี่ยมาเว็บเปลี่ยนทายมีสาเสียสิยาสาจ้าเลยงาไปทบมันเล่มเชื่อบุ๋มอยู่นี่กูตุยเอาชาบี ที่เมื่อกลับไปก็สักเจ็ดบาทไหมนี่กังวลงาด้วยไงนี่เชื่อมันจะซื้อพี่เอาลบยาไหมมิวเอร่านี่เราอยากจะอภิเษกทุกตัวเลยตุ้มตีสิ่งกันอยู่เดียวที่ทว่าตัวเราพิเศษจริงๆมิวตู้กูสิ่งเก่าตัวเราลืมอยู่ปะแต่ผมเนี่ยดูทว่าตัวเราพิบ้าจริงๆลูกมิวเรียนนี่กันมีเลยตุ้มตีเงี้ยจริงๆเลยน่ากูกันละก็ลากว่าตายอารมณ์ว่าไรเข้มสูบีก็ต้องลีซี่เนี่ยช่วยทว่าตัวจ้าเลยตอนนั้นจะเวงกันรู้ ยี่ตัวตัวยานาโกเชลีมากระดาจีนี่เลยยี่ตัวมีจ้างารุกงติคารีเปล่าจ้าตัวเลยสุระอะคุมยังมีมะละเดี๋ยวรอตัวมีพี่ตัวกูไปมาเลยสู้
ben ne e ta do ta mi ga thwat pye ya de lu tu ko tu ba mya aung mai ne le ma ti bu su su se se pyo ta mya ko do win kin ti yaw mye yi le shwe ga a ta na thong ni ya ba de twa ni le nga shi ga ni aku chat chin thwat twa ni ta mi pa ma la ma chin ai yai la ma ne ne thwat twa so ro le pong pong li thai ni ya ga ni do win kin ga tha ga ai ne ga ni thwat la la ya de chan ne ga ai thwe ri ga le ပြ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 ကြည်နေကြရင်ဒီတို့စကားတယောက်တစ်ပေါင်းနဲ့ပြောနေကြတယ်သူတို့သမီးကလည်းမိုက်လိုက်တာဟဲ့ဒီလောက်မျိုးရိုးစင်ဆက်ချမ်းသာလာတဲ့တော်သခင်လိုလူမျိုးကိုသူမလို့လက်မထက်ခြင်းနဲ့ဟုတ်ပါတော်သခင်လိုပြည့်ပြည့်စုံတဲ့လူမျိုးကိုလက်ထက်ရတာဘလောက်တောင်ဂုဏ်ရှိလိုက်တယ်လဲကြောက်ကြတာတော့ကောင်မလေးကရီးစားရှိတယ်ဆိုပဲစာရေးစိတ်အောင်ရောင်ဘာရောင်ရောင်နဲ့အမလေးဟဲ့နှကန်းပယ်ခြင်းမိမုတ်တော့မိကိုထွက်လာရုံပဲဖြစ်မှာပေါ့မိုက်လိုက်တဲ့ကလေးမှတချိန်တခါသာပေါက်နိုင်တဲ့ထီလက်မှတ်ကိုသူ့မလို့မီးရှို့ပစ်တယ်လို့မဟုတ်သေးပါဘူးသူတို့သမီးကစိတ်ဆိုးသွားတာဆိုအလကားစကားလှအောင်ပြောသွားတာဒီလောက်အသေးအတန်ရှာနေတာထွက်ပြေးသွားတာမဟုတ်လို့ပေါ့အမှန်တွေရောအမှားတွေရောတီတူပြောဆိုနေကြရင်တယောက်စကားတယောက်ဖလှယ်နေကြတယ်ရှာဖို့ထွက်လာရတယ်ဆိုတော့လေဘေးကစားရှာရမှမသိမြူဘယ်တွေသွားတက်လာတယ်လဲဆိုရလဲမခံမှန်းတဲ့ရှက်စိတ်ကြောင့်ခံပြင်းမှုတွေတလိမ့်လိမ့်တက်လာတယ်သူ့ကိုမချစ်နိုင်မဲ့အသေးချာသိတော့လေဒီအဆက်ခွဲမှုအတွက်နှစ်ဆပြန်ပေးဆက်ခိုင်းရမယ်မြို့ကိုပြန်တွေးခရင်တော့ဒီကိစ္စကိုလွယ်လွယ်ပြည့်အေးပေးဖို့သူ့မှာစံထားမရှိသူ့အချစ်ကိုစော်ကားမှုအပေါင်းအသင်းတွေရှိမှသူ့ကြားခဲ့ရတဲ့ဂုဏ်သိက္ခာအတွက်မြို့စီကတောင်းပန်မှုမျိုးကိုသူရမှာဖြစ်မယ်တော်သခင်ကချစ်ပြီးဆိုရင်ဒူးထောင်ရလောက်အောင်ချစ်တတ်ပေမယ်အမျက်ကြီးပြီးဆိုရင်လည်းဘလောက်အစိတ်ပြင်းလဲဆိုတာနေမသိတာလားမြို့ရီရီမြို့စီရီရီရောက်လာသေးလားသူတို့ဘာတွေပြောကြသည်လဲအခုမှပြန်စဉ်းစားမိတော့မြို့ထွက်ပြေးသွားရခြင်းကရီရီကအဓိကတရားခံဖြစ်တယ်ဟုတ်တယ်ရီရီကိုအရင်မေးမှဖြစ်မယ်ချစ်ကားကိုရီရီတို့အိမ်ဘက်ပြန်လှည့်လိုက်ဟိရီရီနင့်ကိုငါမေးနေတယ်မြို့ဘမလဲလို့ဒေါသတကြီးဟိမ့်ဟောင်းလိုက်တော့ကြောင့်ရီရီကတော့ကြောက်စိတ်တွေများကတုံတုံရီရီဖြစ်နေတယ်ဟဲ့မိကြီးတည်ရင်ဖြေလိုက်လေသခင်လေးမေးနေတာမကြားဘူးလားသခင်လေးရဲ့အေးစစ်စစ်မေးပါလားရီရီကသူသိရင်ဖြေပါတယ်ရီရီအမေကသူသမီးဘက်ကိုလည်းပြောတော်သခင်ဘက်ကိုလည်းအေးစစ်စစ်မေးဖို့တောင်းပန်နေရတယ်မဟုတ်ပါဘူးသူသိကိုသိတယ်မြူပမာလဲလို့မေးနေတယ်လေရီရီပခုံးနှစ်ဖက်ကိုကင်လှုပ်ကမေးတော့ရီရီအမေကကြားကနေသူတို့နှစ်ယောက်ကိုဝင်လိုက်တယ်ရီရီတကယ်မသိတာပါတော်သခင်ရေဖျားပီပီကြမ်းပီပီပါငုံငုံယွယွလက်အုပ်လေးချီကတောင်းပန်နေတော့ရီရီကိုသူပိုဒေါသထွက်ရတယ်ဒါဆိုအဲ့ဒီတုန်းကဘာတွေပြောခဲ့ကြလဲရှင်ဘာတွေပြောခဲ့ကြတာလဲလို့ဟိုဟိုတစ်ဖုံးအကြောင်းပြောခဲ့သေးတယ်မလားတော်သခင်ကရောအမေကပါအတင်းမီတော့ရီရီကတော့မြူစာပြီးတဲ့နေ့ကတစ်ဖုံးကားခေကိုဆင်းသွားတဲ့အကြောင်းထိတုံတုံရီရီပြောပြလိုက်တယ်အဲ့ဒီလိုမှမပြောရင်လဲတော်သခင်ကရီရီတို့ကိုရန်ရှာမှာကြောက်ရတယ်ရီရီစကားဆုံးသွားတဲ့နောက်မှာတော့သိရရတာပဲမြူငါစီကထွက်ပြေးတာနှစ်ခါတောင်ပေါ့ဟုတ်လားခေါင်းတရရန်နဲ့ရေမော့ကထွက်သွားတဲ့တော်သခင်ကိုယူများယူသွားပြီလားဆိုတဲ့အတွေ့အကြောင်းမော့လို့တောင်မကြည့်ရဲကြချစ်ကားတော်ကိုငါ့ကိုပေးစမ်းမင်းတို့နေခဲ့လိုက်တော့သခင်လေးကားမောင်းလို့ရှာမရှင်နဲ့နေဆိုနေခဲ့လိုက်တော်သခင်မောင်းသွားတဲ့ကားလေးကတော့ကာကြီးခွင်းစီသူငါလာနေပြီမြူနင်ထွက်ပြေးဖို့စူးစမ်းရင်အဲ့ဒီပြေးလန်းအလုံးကိုပိတ်ပစ်မယ်လို့ငါပြောခဲ့ဘူးတယ်နော်မြူအခုတော့နေကငတ်စီကနေနှစ်ခါပြန်အောင်ထွက်ပြေးရတယ်ပေါ့တခြားတယောက်ရင်ခွင်ထဲမှာမှိတ်ဆက်ဖို့စူးစမ်းရင်အဲ့ဒီကောင်ရဲ့နောက်ဆုံးနေလို့ငါသတိပေးခဲ့ပြီသားနေငါ့ကိုစိန်ခေါ်တာမှားရွေးနဲ့ဆုံးဖြတ်ချက်ပဲငါအချစ်ကအတားကြီးတယ်နေထွက်ပြေးလေငါကပိုင်ဆိုင်ခြင်းလေးပဲနေတို့နှစ်ယောက်လုံးငါရှိမှဒူးထောက်တောင်းပန်ရအောင်အထိငါလွတ်ပြမယ်မြူဒေါသရီနဲ့ကြီးကျုံနေသူတယောက်ရဲ့အတွေ့ကတော့ကြောက်စရာကောင်းနေတယ်ဒီပွဲကတော့ရက်ဆက်ချင်းတွေငိုကြေးချင်းတွေနဲ့ပဲအဆုံးသတ်မလားဒါမှမဟုတ်ချစ်သူနှစ်ယောက်ရဲ့ပျော်ရှင်ချင်းတွေနဲ့ပဲအဆုံးသတ်မလားဆိုတော့ကန်ဆက်စရာသာအတိဆုံးဖြစ်မယ်တေကြတာကတော့တစ်ဖက်ဖက်မှာတော့နာကျင်စွာငိုကြွေးနေရချင်းတွေရှိမယ်ဆိုတာပါပဲကာကြီးခွင်းနဲ့ရောက်တော့မြူကမျက်လုံးလေးအငြိမ်မနေရဟိုဟိုဒီဒီလိုက်ကြည့်နေရတယ်ကားဆရာဦးလေးကြီးကိုအားနာတော့မျက်နှာလေးနဲ့ဦးလေးတမီးမှာကားကပေးဆရာမပါဘူးရပါတယ်ကွယ်မင်းကလေးကားပေါ်အလောတစောတက်လာကလေးကကားကမပါလာဘူးဆိုတာဦးလေးခံမှန်းပြီးသားပါသွားသွားလူရာကိုသွားတော့နော်စိတ်သဘောထားကောင်းတဲ့ဦးလေးကြီးကိုအခါခါကျေးဇူးတင်ပြီးကားခိတ်တန်းကြီးတွေကနေလူတက်လူဆင်းလုံနေတဲ့ကားတွေကိုလိုက်ကဲခံနေမိတယ်
Cô phong nhà thật tỏa bì là. Cô phong yên lù nè mê ô khó bè nô lê. Như tên gà gà sàn nụ tên lì gù mà trì phào nái. Khó tên mà chá ô tên mà chá yà ô lò ổng thì. Chị tù gà ở huy tù tỏa lì bì là. À tên gà tí là gà đê chào đù gà. Sì xô chá lại tà nè. Khuy yàng lê chá chen chen. Mưu tì vã nè mù tên gù mà khen nái nè xông. Chông chông lì thay gà ngô chá mì lại đô. Lù rì lê chì chín chì bà xì đô. Xì nè gà huy tên gà bè yà mà. Nà chín chín mà phía nái nô. ပါလို့များသူတို့နှစ်ယောက်ကိုစုံခွင့်မပေးချင်ရတာလေပါလို့များချစ်ရနဲ့အတူရှင်တွဲခွင့်မပေးချင်ရတာလေမြူသူမနဲ့မေကိုခေါ်လိုက်တဲ့အတန်းနဲ့ပခုံးပေါ်သူလက်တစ်ဖက်ကျလာတယ်ကိုဝေဒနာနဲ့ကိုမှအတန်ကိုလည်းတေချာအယုံမပြူမိနိုင်မြူကိုခေါ်နေတာဘာသူများလဲတော်သခင်လားဦးတော်သခင်ဆိုတော့မဖြစ်လိုက်ပါနဲ့တောင်းမှန်ပါလေခေါင်းကိုမော့မကြည့်ရဲ့ကြောင့်နေမြဲပဲနေမိတယ် ပခုံးပေါ်တင်ထားတဲ့လက်တစ်ဖက်ကထဘူတွဲထုံနေတယ်လို့စုပ်ကိုင်းနေတယ်။မြူထက်ခေါ်လိုက်တဲ့အတန်းကိုအာယုံပြုတ်မိတော့ရှင်တုံသွားတယ်။ကိုဖုံးလား။မရင်တရေလေးခေါင်းမော်ကြည့်လိုက်တော့သူမလက်ရှာနေတဲ့ချစ်သူကိုတွေ့တယ်။မျက်ရည်စရိချာကဝေဝါးစွာမြင်တွေ့နေရတဲ့ချစ်သူ။ရှင်ထဲမှာဝမ်းနေခြင်းဝမ်းသာခြင်းစုံလင်စွာခံစားလိုက်ရတဲ့အခိုက်အတန့်ပဲဖြစ်တယ်။မြူကထိုင်နေရာကနေထပြီးချစ်သ
ပြီးပြောနေတဲ့စကားသံတို့ကဆက်ထမလာပဲငိုအားသာပုံနေမိတယ်။တော်ပါသေးရဲ့ချစ်သူကိုတွေ့ခင်ရလို့တစ်ဖုံးကတော့မြို့ကျောပြင်လေးကိုကျင်နာစွာပွေဖက်လိုက်တယ်။ချစ်သူသူရဲကောင်းပါလေသက်စာရှိသူလေသူကတော့အားလုံးကိုအရှုံးပေးပြီးထွက်ပြေးဖို့ကြိုးစားမိတယ်။ချစ်သူကတော့သူ့လိုမဟုတ်ပဲအန်နီရဲ့ဈာကနေလွတ်မြောက်အောင်ထွက်ပြေးလာပြီးသူ့နောက်ကိုယ်တော်လိုက်လာခဲ့တယ်။ဘလို့တီးလို့လိုက်လာတာလဲမြို့ရဲ့တော်သခင်နဲ့မင်္ဂလာပွဲကရောရောက်ရောက်ချင်းစောင့်နေတွင်ဆိုတာဒါမျိုးလားအဲ့ဒါလိုရိုးအလွန်လို့အခုလိုမျိုးအရှုံးသမားတို့ထွက်သွားရတာကိုတော့ဝမ်းနည်းမှုမျိုးကိုဖုံးမှရှိရဲ့လားဆိုတာမြူသိချင်းမိတယ်။ကိုဖုံးမြူကိုချစ်တာဟုတ်ရဲ့လားလို့တန်တရားစိတ်နဲ့တွေးမိတယ်။မင်္ဂလာပွဲအကြောင်းကိုဘာလို့စကားတွေထည့်ပြောနေတာလဲကိုဖုံးရဲ့။ကိုစီကိုအာဟုတကြီးပြေးလာတဲ့မိမတယောက်ကိုအခုလိုစကားမျိုးနဲ့ထိုးနှက်ရသလား။သူ့ရင်ခွင်ကခွာပြီးငိုတဲ့အေးအေးလေးနဲ့ပြောနေတော့မြူကိုကြည့်ကအဲ့လိုပြောတာမဟုတ်ပါဘူး။တို့တခင်တို့အကြောင်းလဲမြူတိရဲ့သားနဲ့အဲ့ဒါလိုမြူဒုက္ခရောက်သွားမှာကိုကစိုးရင်လိုပါတော်လဲမတွေးပါနဲ့မြူရဲ့ဘားပြင်ပေါ်ကမျက်ရည်တွေကိုလက်ခုံနဲ့ဆွဲထုတ်လိုက်ပြီးဘေးတိုက်အနေထားနဲ့တဖုံးကိုမကြည့်ပဲအဝေးစီကကားရန်တွေကိုသာနာနာကျင်ကျင်ငင်းကြည့်နေမိတယ်မိမိရဲ့ချစ်သူကတတိနေသူဖြစ်တော့မြူကပို့ပြီးအားမလို့အားမရဖြစ်ရပြန်တယ်ဒါဆိုအခုမြူကဘာဆက်လုပ်ရမှာလဲသူမျက်နှာကိုစစ်စစ်ကြည့်ကမေးတော့သူကမြူလက်လေးကိုကင်ဆုပ်ပြီးကိုနဲ့လိုက်ခရမှာပေါ့တော်သေးတာပေါ့အခုလေးလေးပြောဖို့ရသည်လို့မဟုတ်ရင်မြူသူ့ကိုစိတ်ရှိလက်ရှိဒေါသထွက်မိမှာအမှန်ဒီလောက်တောင်တုံးအပ်ပြီးတက်တည်နေသလားဆိုပြီးသူ့လက်မောင်းတွေကိုရိုက်မိချင်ရိုက်မိနေမှာခရီးတဲ့ခမကားထွက်တော့မှမလို့ကားပေါ်မှာနေရာယူပေးကြပါကားထွက်တော့မင်းမြင်မြန်သွားရအောင်သူတို့လိုက်လာချင်းလိုက်လာနေလောက်ပြီသူကမြူလက်လေးကိုကြစ်ကြစ်ပအောင်ဆုပ်ကင်ပြီးထွက်ဖို့ကားဆက်နှိုးထားတဲ့ကားပေါ်ကိုနှစ်ယောက်သားပြေးတက်လိုက်ကြတယ်။ကားဘင်းလေးကစတင်ရေးချတော့လေအဝေးမရောက်မချင်းမျိုးစိတ်မအေးနိုင်။အချိန်မတော်တော်သခင်လက်ထဲမှာမိသွားနိုင်တယ်။ဟင်တော်သခင်စီကိုဘရောမှပြန်မသွားဘူး။ကိုဖုံးနေပဲအတူတူနေမယ်။တည်ရင်လည်းအတူတူတည်မယ်။ထို့အချိန်မှာတော်သခင်ကားကလည်းကားဝင်းလေးကိုဝင်လာတယ်။မြူတို့စီးလာတဲ့ကားအရှိဘက်ပေါက်မှာတော်သခင်ကားလေးကအနောက်ဘက်ကဝင်တော်သခင်ကတော့ကားလေးပေါ်ကဆင်းကအနီးနားရှိကားရီပေါ်ကိုတက်လိုက်ကြီးကန်တောက်မောက်ရှာလိုက်နဲ့တယောက်တည်းဒေါသထွက်နေတယ်။တွေ့လူကတော့ဆိုတဲ့အခဲမကြည့်ချင်းတွေကတော့သူ့ရင်မအပြည့်မကြပါဘူး။ချက်ကားနဲ့သူ့တငယ်ချင်းတွေပါနောက်ကလိုက်လာကြတယ်။သူ့လိုပဲကားပေါ်လိုက်ရှာသူကကားလက်မဲ့ရောင်းတဲ့ကောင်နာလေးစီသွားဆောင်စမ်းနေတော်သခင်ကအလုံးရှုံနေတယ်။သူတို့သာဝတ်စုံနေမှုလူတွေကလည်းသူ့ကိုဝိုင်းကြည့်နေကြတယ်။စိတ်အိုင်လုံးလို့အပေါ်ကလေကတုံးကိုချွတ်ကကားရဲသို့ပြစ်ထဲလိုက်တယ်။အဖြူရံဝတ်စုံနဲ့မြင်တိုင်းတိတိရက်နဲ့မြူဖြစ်နေမလားဆိုတဲ့အတွေးနဲ့လိုက်ကြည့်ရတာအယူတယောက်လိုပဲ။တကယ့်ကိုအယူဖြစ်နေတာပါပဲ။ကားရီကိုငေးကြည့်ရင်မြူများပါသွားပြီလားဆိုတဲ့အတွေးကသူ့ရင်ကိုနာကျင်စေတယ်။မြူကိုဆုံးရှုံးရရင်သူ့ယူမှာမဟုတ်ဘူး။မြူကိုတွေးမှကိုဖြစ်မှာ။ပြီးရင်မင်္ဂလာဝဲကြီးဆက်ကျင်းပါရအောင်မယ်။ထိုမင်္ဂလာဝဲကိုမြူနဲ့သူ့ကိုရှစ်ပိုက်လိုက်တဲ့ကြိုးလေးတစ်ချောင်းထိုကြိုးလေးမှတစ်ဆင့်အဆွေပွားလေးတွေဖော်ထုတ်ရအောင်မယ်သူချေရတဲ့သူနဲ့တာယာရဲမိသားစုကိုအိမ်အောင်တီထောင်ကျင်တာကတော့သူ့အိမ်မက်သူငယ်ငယ်ကမရနိုင်ခဲ့တဲ့မိဘမြတ်တာကိုမြူနဲ့သူရင်မှပေါက်ပွားလာတဲ့ရင်သွေးငယ်လေးတွေအတွက်
ပုံပေးလိုက်ခြင်းနဲ့သူ့အိမ်မက်သူ့ရည်ရွယ်ချက်ပန်းနိုင်ကတော့မြူရှိမှပြည့်နိုင်မှာမလို့ပါကျေးဇူးပြု၍ပြန်လာပါမြူရင်ကားတွေကိုငါတို့တက်ရှာပြီးပြီဘယ်သူမှမတွေ့ဘူးတစ်ဖုံးနံမဲနဲ့ရောမြို့နံမဲနဲ့ရောကားလက်မှတ်ဖြတ်ထားတာမရှိဘူးငါအထင်ဒီနေ့တော့သူတို့အဝေးကိုပြေးမယ်မထင်ဘူးတငယ်ချင်းဖြစ်သူပြောသောစကားကိုတော်သခင်ကနားမဝင်ရည်ရည်ပြောလိုက်ပြီးသားတစ်ဖုံးကားကြီးကိုသွားတယ်ဆိုတာတေချာပေါ့မြူလေကားကြီးကိုပဲလာမှာပြီးရင်သူတို့အဝေးကြီးထွက်ပြေးဖို့လုပ်လိုက်မယ်တော်သခင်လက်ကထပ်ပြေးလို့ရာယူလာဒီမျိုးကပြေးရင်တခြားမျိုးတွေထိတော်သခင်ကလိုက်မရှာနိုင်ဘူးလို့ထင်နေကြတာလားတော်သခင်ကိုဒီလိုဥပစ်ကပြုတ်သွားလို့ဘယ်ရမလဲဒီနေ့အဖို့တော့မင်္ဂလာဝဲကရှိနေသေးတာမျိုးမြို့ကိုမတွေ့တွေ့တဲ့အထိမြေလန်ရှာမယ်မဟုတ်ဘူးမြို့ဒီမှာရှိကိုရှိတယ်ငါသိနေတယ်ငါတွေ့အောင်ရှာမယ်တငယ်ချင်းတွေကတော့တော်သခင်စိတ်ကြီးပုံကိုအသိဆုံးမှုဘာမှမပြောမဆိုပဲတယောက်နဲ့တယောက်ခေါင်းရံအချက်ပြပြီးတော်သခင်သွားရနောက်သူလိုက်လာခဲ့ကြတယ်ကလမဲ့အယောင်ကောင်းတာတခုချင်းစီကိုမေးပြီးဆိုတော့လဲမရသူ့ဘာသာသူခုံလက်မှတ်နာမည်များကိုကိုယ်တိုင်ကိုကြဆစ်ဆေးကြည့်တယ်။ကာကြီးခွင်းတွေကရှိသမျှဂိတ်ပေါင်းစုံကိုလှည့်ပတ်မိတယ်။ရွှေမန္တလာကောက်ခေရောက်တော့လဲခုံလက်မှတ်စင်းကိုပြခိုင်းတယ်။ကျေးဇူးပါဗျာ။အယောင်ကောင်းတာစီးမလေးလှမ်းပြီးတဲ့ခုံလက်မှတ်စင်းကိုကြည့်လိုက်တော့ရည်ကြီးအကိုနာမည်နဲ့ကလမဲ့နှစ်ဆောင်ဖြတ်ထားတာတွေ့လိုက်တယ်။ညီမဒီခုံကလူလားသလား။အယောင်စီးမလေးကခေါင်းကုတ်ကစဉ်းစားနေတယ်။အော်ဒီကားလက်မှတ်နှစ်ဆောင်အတွက်ခုနှစ်ကပဲခက်ချောချောအမားတယောက်နဲ့အကိုတယောက်လာပြီးအပ်သွားတယ်။အမျိုးသမီးကအဖြူရောင်ချိတ်ဝန်းဆက်နေမလား။နောက်ပြီးစရုံးထုံးထားတယ်။ဩဟုတ်တယ်ဟုတ်တယ်ညီမတို့ရောအစားကသူတို့နှစ်ယောက်ကိုထူးဆန်းလို့ကြည့်နေတာ။အယောင်စီးမလေးကဘာမှမဟုတ်တယ်လို့ပြောနေတော့လေတော်သခင်ရင်ထဲမှာတော့သွေးဆူနေတယ်။ဒီကားထွက်သွားတာကြာပြီလား။မကြာသေးဘူး။လူပတ်ခေါ်ရအောင်မဆိုတော့အခုလောက်ဆိုမြို့ထွက်ရုံပဲရှိအောင်မယ်။အရေးကြီးလို့လားရှင်။အရန်အရေးကြီးတယ်ဒီလိုလောက်ပါလားညီမအခုအဲ့ဒီကားကိုမားသွားတဲ့ဆရာကိုဒီကဖုန်းလေးနဲ့လှမ်းဆက်ပြီးတားပေးပါလားညီမရေသူတို့မေးတာတွေပြောတာတွေအရင်များနေတော့အယောင်စီးမလေးတောင်သူ့ကိုမယုံသင်ကကြည့်နေပါတယ်လောက်ပါညီမရေအကိုအတွက်အရင်အရေးကြီးလို့ပါအခုလို့ကြာတော့လဲမမာနာကြီးတဲ့ကြစ်တတနိုင်တဲ့တော်သခင်မဟုတ်တယ်လို့ပါပဲနောက်ဆုံးတော့စီးမကဂိမ်မှုကိုခေါ်ကရေးရေးလေးလေးပြောပြတယ်ဂိမ်မှုကလည်းသူ့ရဲ့အသွင်ပြင်ကိုကြည့်ပြီးကားသမားရဲ့ဖုန်းနံပါတ်ကိုဆက်ပေးလိုက်တယ်။ဒါတောင်အားမရသေး။ဖုန်းနံပါတ်ကိုထပ်တောင်းပြီးစောင့်ပြီးဖို့တေချာအောင်ကားသမားကိုထပ်ဆက်နေတယ်။ကျေးဇူးပါဗျာ။ကျွန်တော်လာနေပါပြီ။သူကတော့ဖုန်းချလိုက်ပြီးပြီးတော့ရေမောကပြုံးတယ်။သူမျက်နှာပေါ်ကမထီတထီပြုံးကတော့စိတ်သိမ့်ထစရာပင်ကောင်းတယ်။ရင်ထဲမှာတော့ခံပြင်းမှုတွေပြတ်ပွားနေနေငတ်လက်ကပြေးလို့မလွတ်ပါဘူးမြူရဲ့။လမ်းမင်းကိုအသာလေးထိုးဆင်းကကားကရက်သွားတယ်။ကားကဘာလို့ရက်တာလဲလို့ကားဆရာကိုမေးလိုက်တော့ခီးတဲ့တယောက်ကိုစောင့်နေလို့ဆိုတဲ့အဖြေသာရတယ်။ကို့အဘူးနဲ့ကိုမလို့ထိုဧည့်သည်ဆိုသူကိုဝရိယမရှိရလေလို့အပြစ်တင်မိတယ်။မြို့မျက်နှာပေါ်ကကြောင်ကြောင်မှုစိတ်ကလေးကတစ်ဖုံးလဲမြင်နေရတယ်။မြို့ရဲ့ဒီလောက်ဆိုကိုရုဏောက်ကိုသူတို့လိုက်မလာနိုင်တော့ပါဘူး။ထင်သလား။လိုက်မလာနိုင်ဘူးလို့ကိုဘုံကထင်လား။မြို့တော်သခင်စိတ်ကိုသိတယ်။သူတနည်းမဟုတ်တနည်းနဲ့မြို့တို့ကိုပိတ်စိတ်တိုက်လိုက်ရှာနေမှာခုချိန်ဆိုတော်သခင်သူတို့နှစ်ယောက်ကိုအသေးအံရှာနေလောက်ပြီကားခေကိုလည်းရှာခြင်းရှာနေလောက်ပြီမြို့အမှန်တိုင်းဝင်ခံရရင်တော်သခင်ကိုကြောက်တယ်ဘာလို့ဆိုရင်တော့အရာရာကိုသူစိတ်တန်းကြလှုပ်တယ်လို့အချိန်မရွေးသူတို့နှစ်ယောက်အပေါ်ကိုလည်းရက်ဆက်နိုင်တယ်မြို့အတွေးကတော့ဒီအရက်ကနေ3-4နှစ်လောက်တက်နိုင်တည်းများရှောင်နေခြင်းနဲ့တော်သခင်ကအညိုတီးကြည့်တယ်ဘာလို့ပြောရတယ်ဆိုရင်တော့ငငယ်ကမြို့ကိုသူကအနိုင်ကျင့်လုံးလို့သူ့လက်ကဝတ်ကိုကိုက်ခဲ့ဘူးတယ်သူလက်ကဝတ်မှာသွားရရင်နှိဝင်ပြီးသွေးဆုံနေတယ်တော်သခင်ဘာပြန်လုပ်တယ်မှလဲမြို့ကိုရိုက်ဖို့ရွယ်တယ်သူ့ဘီမဲရိုက်တော့မရတောက်တစ်ချက်ခောက်ပြီးသားသူ့အိမ်ကိုဒေါ်ကြီးမောကြီးပြန်သွားတယ်မြို့ကတော့ခလေးသူအဝအရာမေးပြောက်လွယ်ထားခဲ့တယ်သူကတော့မမေ့ပဲတနည်းမဟုတ်တနည်းနဲ့မြို့ကိုအနိုင်ကျင့်တယ်ဟိုဟာလှုပ်ခိုင်းဒီဟာလှုပ်ခိုင်းနဲ့အရန်လဲခိုင်းတယ်သူစီးရဲ့ဖနက်ကအစာဖုံတုတ်ပေးရတယ်ထိုကာလအတွင်းမှာတော့မြို့မှာမျက်ရည်နဲ့မျက်ခွန်းပြီးတော့စကားတခုကိုအမြဲပြောတတ်သေးတာငါ့ကိုနောက်ထပ်နာကျင်အောင်မလုပ်မိစေနဲ့မြူငါအသားနာရင်ငါ့ကိုရဲကသွေးတွေကအမြဲတမ်းစုနေတာငါနာတယ်လို့သူများနာကျင်သွားမှငါ့သွေးလေပတ်နှုံးကပုံမှန်အတိုင်းပြန်ဖြစ်သွားတယ်နေမှတ်ထားမှုကတော်သခင်ဆိုရင်ငါ့ကိုနောက်ထပ်နာကျင်အောင်မလုပ်မိဖို့ပဲငါဘယ်လောက်ရက်ဆက်တတ်တယ်ဆိုတာအခုနင်သိပြီမလားကြီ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 းစကားဆိုရက်တဲ့တော်သခင်ကိုအဲ့ဒီအရေတွေကမြူကအလွန်မုန်းခဲ့တယ်မြူရဲ့ခလေးဘဝတက်တန်းတစ်လျှောက်လုံးသူရဲ့အမိတ်အောက်မှာစေစားခဲ့ရတယ်။ဘယ်မှာလဲ။မြို့ရဲ့ခလီးဘွားပျော်ရှင်မှုတော်သခင်ကြောင့်မရခဲ့ပါ။သူတရေခွင်းပြည့်ရင်မြို့အနာခံရတယ်။သူဘောလုံးကန်ရင်မြို့တကိုလုံးမှာဘောလုံးမှန်ရတယ်။
သူများနာကျင်ပြီးဆိုသူကဟာတိုက်ရေမောတတ်သေးတာတော်သခင်ကိုအယံမုန်းခဲ့တာကတော့ငယ်ဘွားရဲ့အတိတ်တွေပါပဲအတိတ်တွေရင်းနာကြီးစရာတွေရင်းလမ်းတိုးဝင်မိခဲ့တော့ခံပြင်းစိမ့်နဲ့နှကန်းကြိုက်တာမျက်ရည်ကျမိတယ်ပြန်တွေးယုံနေတဲ့ကိုရှင်လေးရပါတယ်ကိုဖုံမြူရူအောက်ကိုခဏဆင်းရအောင်ဆင်းလေမြူနှစ်ယောက်သားကားပေါ်ကနေဆင်းခဲ့လိုက်တယ်ကွင်းမြင့်ကြဲကြဲကနေလာတဲ့လေထဲမှာအငွေ့အသက်တစ်ခုကိုရတယ်လို့ခံစားရတယ်ကိုကပဲစိတ်ထင်နေလို့လားကုန်တင်ကားကြီးတွေရဲ့တဝဝမြည်တံကမြို့နားထဲမှာအကျယ်လာဆုံးတိုးဝင်လာတယ်။မြို့အုံနောက်ထဲမှာထိုအသိဉာဏ်တို့လင်းလက်သွားတယ်။ကားကတရားထိတ်မြို့ပြင်ဘက်မှာရဲဆောင်နေတယ်လို့အကြောင်းပြန်လာတော့တရားဘော်ကဆင်းလာတော့တော်သခင်ရင်နေဘလောင်ဆူနေတွေးကြသေးတာပေါ့မြို့ရဲ့လမ်းဘေးကိုထိုးရစ်ထားတဲ့ကားကြီးရှိကနေတော်သခင်ကသူတို့မောင်းလာတဲ့ကားကိုကန့်လန့်ဖြဲရခိုင်းလိုက်တယ်။ကားဆရာနဲ့အတူခီးသွေတွေအလုံးကသူတို့ကိုကြည့်နေကြတယ်။ကားဘော်ကဆင်းဆင်းချင်းကားကြီးပေါ်သို့အပြေးတက်တယ်။ကားဆရာကတော့စောင့်ခိုင်းထားတဲ့ခရီးသည်ရောက်လာပြီးထင်ပြီးဆက်နှိုးတယ်။ခဏလေးပါကားမထွက်နိုင်အောင်တော်သခင်ကတကားအနာပိတ်ကလက်ကန်ခိုင်းကိုကန်ရင်ကားဆရာကိုဟန့်တားလိုက်တယ်။ကားဆရာမျက်နှာကလည်းစိတ်ပြက်နေသလိုသူကတော့ဘာကိုမှအရေးမထားပဲကားနောက်ထိရှောက်သွားပြီးမြို့ကိုရှာတယ်။ကားဘော်ကလူတွေကကားမထွက်ရကောင်းလားဆိုပြီးပွက်စီပွက်စီနေ။သို့တော်လည်းမတွေ့ပါ။အသေးအချာတွေးဖို့မျှော်လင့်ထားတော့လေဘာတခုမှမတွေ့ရတခုခုတော့မှားနေပြီဒီမှာငတ်တူဥလေးတို့လည်းခရီးဖြစ်နေပြီလိုက်မလာမလိုက်ဘူးလားဒါပဲပြောပါတော့စိတ်မရှိတဲ့လူကားဆရာပြောတော့တော်သခင်အားလုံးကိုတောင်းပန်ရတယ်ခရီးသည်တွေကလည်းနှကန်းစုနေပြီမို့ကားပေါ်ကဆင်းလိုက်တယ်ထွက်သွားတဲ့ကားကြီးကိုကြည့်ကဒေါသစိတ်ကတော့ငယ်ထိတ်ကိုရောက်နေတယ်ဒီကားနဲ့ပါသွားတာအတိအချာကိုသူတို့နှစ်ယောက်ဘယ်ရောက်သွားတာလဲသူလိုက်လာမယ်ဆိုတာမြူကြိုသိနေတာလားစိတ်ပြက်လက်ပြက်နဲ့မြူတွေပြန်ဝင်လာခဲ့တယ်မြူနင်ဘယ်ရောက်နေလဲငါရဲ့တီးခံနိုင်စွမ်းတွေကိုဘောင်းကြော်မလာနဲ့တော့မြူအမိုးမပါတဲ့ကုန်ကားကြီးပေါ်ကနေလိုက်လာရတော့ကြောင့်နေပူနေတယ်လေကလည်းအရန်တိုက်နေတော့ကြောင့်ကြာတော့ခยีပန်းလာတယ်တစ်ဖုံးရင်ဝင်ကိုမိကမြူကမှေးနေတယ်ဒီလောက်ဆိုတော့သခင်နဲ့ဝေးသွားလောက်ပါပြီဆိုတဲ့အသေးကစိတ်အေးလက်အေးဖြစ်စေတယ်ပထမစည်းလာတဲ့ကားကိုဆက်စည်းခဲ့ရင်တော့သခင်လက်တင်မိသွားနိုင်တယ်အခုတော့နေပူလဲမမှုလေတိုက်လဲမမှုချစ်သူရင်ခွေမှာမိတွေ့နေရသောကြောင့်အရာအားလုံးကိုမေ့ထားလိုက်တယ်။အစားကမိုးကိုယ်ကိုသွားဖို့ရည်ရွယ်ထားတော်လဲမြူပါလာသောကြောင့်တစ်ဖုံခရီးစဉ်ပြောင်းလိုက်တယ်။သူ့အသည့်ရှိတဲ့ရွာလေးဘက်မှာခဏတော့ရှောင်နေလိုက်အောင်မယ်လို့တွေးထားတယ်။မြူနဲ့တရားဝင်လက်ထပ်ပြီးဘဝခရီးရှေ့ဆက်ဖို့အစီအစဉ်တွေလည်းချထားရတယ်။သူတို့နှစ်ယောက်ကတော့ရှေ့ဆက်မဲ့ခရီးအတွက်ပျော်ရွှင်နေသလိုတစ်ဖက်မှာတော့ဒေါသမီတဟုန်ဟုန်တောက်လောင်နေတယ်သူကဆက်ရှာခြင်းပေမဲ့လည်းတငယ်ချင်းတွေကအတင်းအိမ်ပြန်ခေါ်လာတော့ကြောင့်တရွတ်တိုက်တိုက်နဲ့ပါလာခဲ့ရတယ်။သူစီစဉ်ထားတဲ့မင်္ဂလာပွဲလေးရလဲအခုတော့ပြက်ပြားသွားခဲ့ရတယ်။သူယုံကြည်ထားတဲ့အချက်ကမိမတယောက်ကြောင့်နာကြီးမုန်းတီးခြင်းကိုဖြစ်စေတယ်။သူကတော့မြို့ကိုချစ်လိုက်ရတာ။အခုတော့သူသိတ်ချင်ရတဲ့မိမကသူ့အသေးကိုရရက်ဆက်ဆက်ခွဲသွားတယ်။ဘယ်အရာမှစူအသွားအပြန်ရှိသမျှဆိုဘာမှလဲသူ့အတွက်အသွားအပြန်အချက်ပေးလို့အချက်မရတဲ့ဘဝကကန်ဆိုးနေတာလားမိမာတွေကအချစ်နဲ့မတန်ဘူးဒီလောက်ချစ်နေလိုက်လျောနေလျက်နဲ့ဘာကြောင့်များသူ့လက်ထဲကထွက်ပြေးသွားရတာလဲရေတော့ရေရတာမြူနင်သိရေရတယ်နင်ကငါပစ္စည်းတွေကိုယူမသွားပေမဲ့ငါအမုန်းတွေကတော့နင့်စီမှာကပ်ပါသွားတယ်ဆိုတာနင်သိရဲ့လားငါရဲ့ပျော်ရှင်ခြင်းတွေမျော်လင့်ချက်တွေရိုက်ချိုးခံလိုက်ရတယ်လို့နင်ရဲ့ပျော်ရွှင်မှုဆိုတာလဲဘရော့မှာရှိမလားနိုင်စေရဘူးမြူနင်ရောက်ရအရက်ကနေအထိတ်အလန့်နဲ့နေပြီတော့နေနာကိုတနေ့ငါရောက်အောင်လာခဲ့မယ်။အဲ့ဒီအချိန်မတိုင်ခင်ထိတော့ပျော်ရွှင်ထားလိုက်အောင်ပေါ့။ငါဆိုတာနေ့အတွက်ဂျိုးစိုးတကောင်ဖြစ်ရလိမ့်မယ်မြူ။သူ့ရင်ထဲမှာတော့လက်စားချေခြင်းနေနဲ့ပတ်သက်တဲ့အဆိုင်အခဲကကြီးမားနေတယ်။ဘယ်အချိန်မှပောက်ကွဲထွက်လာမလဲမသိရဘုံလိုမျိုးပေါ့။နာကျင်ခြင်း၊ရှက်ခြင်း၊ခံပြင်းဒေါသဖြစ်ခြင်းတွေကတော့သူ့နှလုံးသားထဲမှာအချစ်တဲ့အမုန်းတရားတို့ကသာတာလွန်နေတော့တယ်။သူမြူကိုတိတ်မုန်းသွားတယ်။မင်္ဂလာပွဲကျင်းပရာခြံထဲမှာတော်သခင်တယောက်စိတ်ထင်တိုင်းတောင်းညံ့နေတယ်။ခုံတွေကိုလွှင့်ပြလိုက်၊စပွဲပေါ်မှာတင်ထားတဲ့အရာမှတ်သမျှပောက်ခွဲပြစ်လိုက်နဲ့လှုပ်နေတယ်။မောင်တော်သခင်နဲ့မတ်မြူမြူတို့ရဲ့မင်္ဂလာအိတ်ခံပွဲလို့ရေးထားတဲ့ပုံပြားကိုလက်သီးနဲ့အကြိမ်ကြိမ်ထိုးနေတယ်။လက်မသွေးစာတွေကတော့မျက်ခင်းစင်းပေါ်ကိုတစ်စက်တစ်စက်ကျနေတယ်။မျက်နှာပေါ်မှာစိုစိစိအရာကိုလက်နဲ့စမ်းမိလိုက်တယ်။မျက်ရည်သူမျက်ရည်တွေကျနေပါရောလား။တော်သခင်ကမိမတယောက်အတွက်မျက်ရည်ကျနေရပါပြီကော။ရာဆိုရင်ရိုင်းလိုက်လေချင်းဒီမျက်ရည်ကျခဲ့ရတယ်လို့မြူဆိုသောမိမလည်းတနေ့သွေးမျက်ရည်ကျစေရမယ်။အတကြီးသူတို့ရဲ့နှလုံးသားက
cô rảnh lên nà chân yà lù tu miá hồ lê thất ưu nà chân xì chân nè đó tà khen sù ra ất nà chì yà lù tì yào ất chức của ấp anh lù đó dù đá tà kì rì gò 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 chân nè lù giám yô phía đế xì thí mà mì yê ấp hoa gò tà nà yê tùy thật tà yù nì phía ảm thăm lâu bà nè quê phá yê chì yê ngô biểu tàn chà tu xì gò nè ngè xô lại đế ấp hoa gò rò tu chàng xì mè xì yê xì chân màu ở khu rồi tôi chẳng học vùng hồ minh mà chẳng tự phải miết gì cha nhà ra. Đó nên tôi ông nhà rồi tôi đi về nơi để miết là cố chỉ biết tên mẹ mẹ ngô biển này ngô bà này phải cho nó chẳng phải miết gì cha nhà để đuổi trăng mà mày thà bị mẹ cho nó xét để phải lưu bông lên mà cho nó thay cái khay nhà ra tết xét đã mày lấy chụp hình để miết nào của ông cả ngô nơi để miết cố chỉ biết đó nên tôi ông bà mà cả đó chỉ mong mà miết gì cha nhà đấy cho nó má bà đấy ấy thì mình mà cũng chưa kiếm được, chân nó yếm mà đó đấy. Mấy lại bà mì ấy, mì đuổi mình mà sao bảo? Cô chỉ cần để thoát đi đó là mình mà điều chẳng, bà lù xì xì cái khăn đi mà lên. Bà vừa rồi tại ngoài mà, mì ở lối trên này rồi, không có gì lùi ra bà đấy. Mì số này mình mà cũng, ông sống xem mà mình thay lại bà. Đồ này đồ mình à, đồ thực hiện xịt bia bia trong phía bộ đồ bà vừa biểu này đó lên, đồ thực hiện cái rồi mì này bắt đầu bị khán giả này khán giả chơi rồi, bây giờ mà mì biểu này mà không. Tụi bà vợ đuổi chỉ mà xong hiểu cho cả, miêu gồm là sáng chết chứ. Tụi khán giả đã luôn miêu lấy khán giả nhà mình. Tụi nào lông nào quay được, miêu nào lông nào cũng lấy xuất thủ bị. Ai đã xí xí bơi rồi khán ông mày. Lúc ông bông bồ rồi lấy mẹ nó miêu.